ปฐมาติดสามไหมဒီနေ့ရောက်တာကသတ္ထမဂံဖြစ်တယ်။သတ္ထမဂံဆိုတာဒီသင်္ခါရီကဏ္ဍကြီးတွက်มาပါပဲ။ဒါနှစ်ပေါင်းမြောင်များစွာကကဏ္ဍပညာရဲ့ဒါကျမ်းစာရဲ့ဒါကဏ္ဍသဘောတရားပေါက်ပုံလေအဲ့ဒါကိုထောက်ဆပြီးတော့သိနိုင်ပါတယ်။ဘုရားဒီဉာဏ်သွားပေါ့လေဟိုသင်္ခါရပုဂ္ဂိုလ်တယောက်ဟာဉာဏ်ဘလောက်ကောင်းတယ်မကောင်းတယ်ဆိုတဲ့နေရာမှာသင်္ခါရကံနာပေါ်ဒီခေတ်မှာလည်းသင်္ချာကိုလိုက်နိုင်မလိုက်နိုင်ပုံမှာမူတည်ပြီးတော့ဉာဏ်ကိုဆုံးဖြတ်တယ်တဲ့အဲဒီလိုသိတယ်ပေါ့ဒါရှေးကကဒါဟိုပြထားတာတော့မခက်ပါဘူးသို့ပေမဲ့ညာတော်လည်းပဲထွန်းထားတာတော့နည်းနည်းလေးဟိုကောင်းစားစရာကောင်းတယ်သူထွန်းထားပုံစံအံ့ဩစရာလည်းကောင်းတယ်ပေါ့ခုဆိုလို့ရှိရင်ဒါနှစ်ပေါင်းမြောင်များစွာထွန်းထားတဲ့ဒါကဏ္ဍပေါ်မှာသဘောပေါက်ဒါပေမဲ့ဒီလိုတွေငယ်ငယ်တုန်းကဒီသတ္တကံကိုသရမကံကိုနားမလဲဘူးနားမလဲနားလည်အောင်လဲနည်းနည်းခက်တယ်ပြလည်းမပြတို့တို့ငငယ်တော့မချကြဒီသရမကမေးလဲအမေးနေလို့ဖြစ်မှာပေါ့မချနောက်တို့တို့ကိုယ်တိုင်ဒါနားလည်အောင်ကြည့်တဲ့ခါကျလဲခက်ပါတယ်ဘာလို့လဲဆိုတော့သင်္ချာကိုစာနဲ့ပြတဲ့ခါမှာခက်ပါတယ်သင်္ချာကိုစာနဲ့ပြတာသင်္ချာကိုစာထဲကိုရေးပြတဲ့နေရာမှာတော့ခက်တယ်ဒါလက်တွေ့ပြမှာတကယ်ခုလက်တွေ့ပြရင်တော့တို့တို့ဒါမခက်ပါဘူးခက်တယ်လို့ခေါ်လို့မရပါဘူးအဲတို့တို့ဒါလေးကိုနားလည်အောင်လုပ်ခရတော့တော့ခက်ပါတယ်အဲ့ကြတော့ဒီလိုဒီခါမှာအခုကြတော့တပည့်တော်ကတပြာဆိုဒီတော့ပါးစပ်နဲ့ပဲတွက်ပြနိုင်တာလေအဲ့ကြတော့အခုတပည့်တော်ကဒါအကူနဲ့ဒါရှင်နေမင်းနာအကူနဲ့ဘောကိုရှင်ဘုရားတို့ကကြည်ထားမယ်တပည့်တော်ကဒါကိုဒီတိုင်းလိုက်ပြီးတော့တွက်တယ်တပည့်တော်ကဒီတိုင်းအာယုံနဲ့ထားပြီးတော့တွက်မယ်ပေါ့အဲ့အတွက်နင်းနဲ့တပည့်တော်ဒါနားလည်အောင်တော့ဒါဘလောက်ပဲတခုတခုဒါမှမျိုးလုံးမကောင်းဘူးဆိုတဲ့နေရာဘလောက်ပါရီစွမ်းနေပြုတ်ပြိုဒီနေရာကျဘောကြီးရမှာကျတော့ဘလုံးမှမဖြစ်နိုင်တော့ဒါမှမဖြစ်နိုင်လို့ဒါကိုဟိုခြားတဲ့နေရာမှာဒါမရဘူးလားဆိုတဲ့အခါကျတို့တို့ကအခုကမြန်အောင်လားဒါရှိရဘောကိုရှိရကူရေးပဲအမှန်တော့အရှင်ဘုရားတို့ရေးတို့တို့ကနေပြီးတော့တွေ့ရှိရနေတွေ့အရှင်ဘုရားတို့ကနောက်ကနေကုရှင်နေမင်းကဘောကင်ပြီးတော့ဒီဘောထဲမှာဒါရေးပြသလိုတို့တို့ကရှိရနေပြီးတော့ပြောရအဲ့ဒီနေရကျွန်တော်တို့ကကိုယ်တိုင်ဗလာစာရဲ့ဗလာဒီစောင်းနဲ့ဘောပင်နဲ့ gain တပိတော့ရှိရနေပြောရဒါပေမဲ့တိတ်ကြားသွားမှဆိုလို့အာယုံကမလိုက်နိုင်ပါဆိုလို့တပိတော့ကတွတ်အောင်လို့မခက်တာမခက်ဘူးနောက်ကအာယုံကလိုက်ပြီးတော့ရေးနိုင်မှာမဟုတ်ဘူးအဲဒါကြောင့်ဒီနေ့ခုဒီနေ့ပြမှာပထမဆုံးဂါထာသရမသမဂါထာအလုံး6ဂါထာရှိနေဗဒဂါထာရှိရလေ6ဂါထာလောက်ရှိနေတယ်နံပါတ်1ဂါထာပတ္ထယပတ္ထယဖြန့်မုံပြပတ္ထယဖြန့်မုံပြတဲ့အခါကျတော့ဒီလိုဒါပါဠိနဲ့ဒီသွားပြီးတော့ဒီရှင်းမနေတော့ဘူးပါဠိကွက်ကိုကြည့်လိုက်လို့ရမြန်မာလိုအဓိပ္ပာယ်ပေါ့အောင်ပြောပြီးတော့ကဏ္ဍတွက်ပုံသဘောပေါက်ဖို့ပတ္ထယဖြန့်မုံပေါ့ဒါပတ္ထယဖြန့်နေလို့ခေါ်တာပေါ့အခုဒါပထမဆုံးဒါလွယ်ပါတယ်ပတ္ထယဖြန့်မုံကိုပြတော့မယ်ဆိုတော့ကိုအဲ့ဒီပတ္ထယဖြန့်မုံမှာပထမဆုံးစီးမြင်လာရမယ်စီးမြင်အရင်ရေးရမယ်စီးမြင်အရင်ရေးရမယ်ဆိုတော့နည်းနည်းတော့တွက်ရေးရမယ်ပေါ့ဒီလိုဒီအချိန်လည်းသိမ့်မဆောင်ပထရဖြန့်မုံနံပါတ်1ဂါထာရဲ့နံပါတ်1ဂါထာကိုပါဠိတွေကြည့်မနေတော့ပြောမနေတော့အချိန်သိပ်ကုန်သွားမှာဆိုလို့ပါဠိရတော့မထူပါဠိရောနေရောဒါစောက်ထဲမှာကျွန်တော်တို့ကြည့်လိုက်လို့ရှိရင်ဒါနားလည်နေတာပဲဆိုတော့ပထမဆုံးစီးမြင်းကိုအရင်ပြောမယ်ပထရဖြန့်မုံစီးမြင်းကိုနံပါတ်1ဂါထာကိုအတိတ်ပဲစီးမြင်းကိုအရင်ပြောပါမယ်ခနောက်ကနေတွတ်တွတ်လေးလိုက်ရင်မယ် gain ပြောမယ်ရှင်နေမင်းသားတို့ဒီလိုတို့ဒီပထရဖြန့်နဲ့စီးမြင်းနံပါတ်1ကနေစပြောမယ်တော့လိုက်ရမယ်တော့ပဋ္ဌာရဖြန့်လို့တော့ပဋ္ဌာရဖြန့်လို့တော့ပြီးရင်ပြောမယ်ပဋ္ဌာရဖြန့်လို့တော့နောက်ကလိုက်ရမယ်
ဆုပြောမယ်ပထရာဖြန့်လို့တော့ရှေးဥစွာပထရာဖြန့်လို့တော့ရှေးဥစွာသို့တပြောမယ်ပထရာဖြန့်လို့တော့သံဃာထာဤပထရာဖြန့်လို့တော့သံဃာထာဤပထရာဖြန့်လို့တော့သံဃာထာဤနောက်ကလိုက်ရေးပါပထရာဖြန့်လို့တော့သံဃာထာဤသို့တပြောမယ်ပါရတခု၌ရှိသောအခရာအလုံးရည်နှင့်အညီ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 နှစ်เนาะနှစ်ကဏ္ဍများကိုရေး၍တည်ထားပါဒါတည်ထားမယ်ကဏ္ဍနှစ်ကဏ္ဍများကိုရေး၍တည်ထားပါနှစ်ကဏ္ဍများကိုရေး၍တည်ထားပါအဲ့ဒါပထမဆုံးစီးမြင်နော်ပထမဆုံးစီးမြင်အဲ့ဒီစီးမြင်ပြီးတော့နောက်တစ်ခါထို့နောက်ကနံပါတ်1အစာဆုံးနှစ်အောင်ပါတည်ရအထက်ကပြောတော့ဒီနှစ်တည်ရေးပြီးတဲ့အခါမှာအစာဆုံးခုဒီစီးမြင်ကထို့နောက်တက်ကအစာဆုံးတက်အောင်ပါနှစ်ရေးဟာအစာဆုံးနှစ်အောင်မှာတည်ရတည်နော်တည်နော်အဲသူကျတော့သူစီးမြန်ကပါဠိလို့ဆိုရင်ပုပ္ပကအဒေါ်လောလို့ခေါ်မယ်ပုပ္ပကအဒေါ်လောလို့ရေးလိုက်ခေါင်းကတည်စီးမြန်ကပါဠိမှာပုပ္ပကအဒေါ်လောပုပ္ပကအဒေါ်လောဟုတ်ပြီလားနံပါတ်2နောက်ဖက်၌အထက်အတန်းအတိုင်းရေးနောက်ဖက်၌အထက်အတန်းအတိုင်းရေးနောက်ဖက်၌အထက်အတန်းအတိုင်းရေးနှစ်စီမင်းကနောက်ဖက်၌အထက်အတန်းအတိုင်းရေးပါဠိကျတော့သူကရေးထားမယ်အပရိသမနောက်ဖက်နဲ့ဖက်တန်းရေးဆိုတဲ့အောက်မှာအပရိသမဒါကပါဠိကျတော့ဒီတိုင်းမှာပဲအပရိနောက်မှာသမအပရိသမဆိုတာအပရိနောက်မှာသမအထက်ကတိုင်းအောက်ပြန်ချရေးလို့ပြောတာအပရိသမပါဠိကျတော့အပရိသမကြမယ်နံပါတ်3ရှေ့ဘက်၌ရေးစရာရှိကနှစ်ရေးရှေ့ဘက်၌ရေးစရာရှိကနှစ်ရေးရှေ့ဘက်၌ရေးစရာရှိကနှစ်ရေးဒါနံပါတ်3ပုပ္ပေကရုပါဠိလိုဆိုလို့ရှင်ပုပ္ပေကရုပါဠိလိုဆိုရင်ပုပ္ပေကရုဟောကျတော့ဒါပြီးသွားပြီခုန1 2 3စီးမြင်းကပြီးသွားပြီအောက်ကျတော့တက်အားလုံးဖြစ်အောင်ရေးတက်အားလုံးဖြစ်ရင်ပြီးတာပဲတက်အားလုံးဖြစ်အောင်ရေးဟောဒီလိုဒီမှာတက်အားလုံးဖြစ်အောင်ရေးပြီးသွားပြီလားရေးပြီးလားခုရေးတာပြီးလားအော်ဒီတော့ပါဠိလေးကိုတခါဖြတ်ပြီးတော့သဘောပေါက်အောင်ဆိုတော့1 2 3စီးမြင်းရှိထားတယ်တော့အလယ်မှာနော်တဲထားမှာအစာဆုံး3လုံးဘွဲ့ဆိုလို့ရှိရင်ထောက်တော့တစ်လုံးဘွဲ့ဆိုရင်ဟိုအထက်ကပြောလိုက်တာဒီကရာရဲ့လုံးရဘွဲ့အတိုင်းဆိုတော့တလုံးဘွဲ့ရေးမယ်ဆိုလို့ရှင်တလုံးဘွဲ့ဆိုနှစ်တလုံးပေါ့ဟုတ်တလားတလုံးဘွဲ့ဆိုနှစ်ဘယ်နှလုံးရေးမလဲတခါအလုံးသဘောပေါက်နားတော်တော့နံပါတ်1စီးမြင်းကတလုံးဘွဲ့ဆိုနှစ်တလုံးရေးတလုံးဘွဲ့ဆိုနှစ်ဘယ်နှလုံးရေးမလဲနှလုံးဘွဲ့ဆိုနှစ်နှလုံးရေးဟုတ်ကလားသုံးလုံးဘွဲ့ဆိုနှစ်သုံးလုံးရေးဒါစတည်ရမယ်ခဏတော့ဟုတ်ကလားလေးလုံးဘွဲ့ဆိုနှစ်လေးလုံးရေးမဆမ်းဘူးပါသည်ဟုတ်ကလားဒါဘာပြောကျင်တာလဲဆိုပဋ္ဌာရဖြန့်ကျင်တာပဋ္ဌာရဖြန့်မဲ့ပုံကိုပြတော့အဲ့တော့ခဏတည်းကပါဠိမှာကျတော့ဒါပဋ္ဌာရီဘာလဲဆိုရင်တပ္ပကိပါသည်ဟုတ်လားဟဲ့ဒီဟာကျတော့ဒီကစီးမြင်းနဲ့မထဲတော့ဘူးသူကစီးမြင်းကပထမဆုံးသူစီးမြင်းနဲ့မထဲတော့ဘူးတရားမှာဆိုတာပဋ္ဌာရီတပ္ပကိပါသည်လို့တဲထားတာပါဠိမှာဟုတ်တယ်နော်ပဋ္ဌာရဖြန့်လို့တော့ဒီပါရပါရတခုရဲ့ဒီသဗ္ဗကေဆိုအလုံးစုံသောဂရုတွေကိုရေးထားရမယ်နှစ်တွေကိုတဲတာဘာမှလို့ဆိုလို့ရှိရင်တလုံးဘွဲ့ဆိုရင်နှစ်ရေးတလုံးဘွဲ့ဆိုရင်နှစ်ရေးတလုံးဘွဲ့ဆိုရင်နှစ်တလုံးရေးနှလုံးဘွဲ့ဆိုရင်နှစ်နှလုံးရေးသုံးလုံးဘွဲ့ဆိုရင်နှစ်သုံးလုံးရေးလေးလုံးဘွဲ့ဆိုရင်နှစ်လေးလုံးရေးစသဖြင့်ဒီလိုလားရှင်းလားပြီးမှနောက်စီးမင်းနေနဲ့လာမယ်အဲ့စီးမင်းနေနဲ့ဒီလိုသဘောပေါက်ပါလိမ့်မယ်သဘောပေါက်ပါလိမ့်မယ်နောက်တစ်ခါကျတော့ဒီနံပါတ်1စီမင်းခုနကတော့ဟာကခေါင်းစည်းတည်ထားလိုက်တာနံပါတ်1စီမင်းကြတော့ကိုဒီလိုပါဠိလိုပြောမယ်ဆိုလို့ရှိရင်ပုပ္ပကအတော်လို့ပြောမယ်
ဟုတ်ကဲ့လားပုပ္ပကတော်လို့ဆိုတာခုနတဲထားတဲ့ရှေ့ဆုံးနှစ်ဆိုလို့ချင်းရှေ့ဆုံးနှစ်အောင်မှာပုပ္ပကအတော်တော်ဆိုတာပုပ္ပကပုပ္ပကဆိုတာအတော်တော်ဆိုတာရှေ့ဆုံးနှစ်တည်းဒီလိုလားတကယ်တော့နှစ်တည်းရှိနေပြီဆိုရင်ရှေ့ဆုံးတည်းလေးရှိမယ်ရှေ့ဆုံးတည်းလေးအောင်မှာဘာရှိမလဲတည်ရေးမယ်ဒါပုပ္ပကအတော်တော်ရဲ့စီမင်းတေချာနာတော်နာနော်ပုပ္ပကအတော်တော်ရဲ့စီမင်းမှာရှေ့ဆုံးနှစ်အောင်မှာဘာရှိမလဲတည်ရေးတခါအဲ့ရှေ့ဆုံးနှစ်အောင်မှာတည်ရေးပြီးတော့အောက်တန်းနှစ်တည်ရေးပြီးဆိုလို့ရှိရင်နောက်ကိုလို့လို့ရှိရင်အပရိသမာနဲ့ရေးမယ်နောက်ကိုလို့ရင်ဘာနဲ့ရေးမလဲအသက်များသေးချာနာတော်နော်အဟောင်းများနောက်ကနေပြီးတော့လိုက်နိုင်မယ်အပရိသမာဆိုတာကြတော့နောက်ကိုလို့လာလို့ရှိရင်အပရိနောက်ကိုလို့လာလို့ရှိရင်သမာအထက်တန်းနဲ့အောက်တူချရေးဒီလိုလာမယ်ရှင်းလိုက်ဒါဟိုတွက်ပြတဲ့ခါကျသဘောပေါက်နိုင်မယ်နောက်တစ်ချက်ကရှေ့လို့လာလို့ရှိရင်ပုပ်ဝေကရုရှေ့လူလာလို့ရှင်ရှေ့ကနန်းလူလာလို့ရှင်ရှေ့ကနန်းများတကယ်လို့အလုံးနေပြီဆိုလို့ရှင်အဲ့ဒါပုပ်ဝေကရုရှေ့ကိုနှစ်ထားကြီးလို့ဟောအဲ့ဒီတိုင်ရေးလိုက်တဲ့ခါမှာရေးသွားအောက်ကိုရေးသွားရေးသွားရေးသွားရေးတာတစ်တည်းအကောင်လုံးဖြစ်သွားလိမ့်မယ်တဲ့ဘာတွေကောင်ဖြစ်သွားမလဲယာဝတပလာအတစ်တည်းဖြစ်ပြီဆိုရင်ပြီးပြီဓာပတ်ထားဖြတ်ပတ်ထားဖြတ်တာဘာလဲဆိုတာကိုဒီကိုပြီးမှတစ်ခါပြန်ပြောမယ်ကဲဟောနေပြီးတော့ဒီလိုတရားရေးပြီးတော့ပြပြီးတော့တွေ့ပြမယ်ခိုင်လာမှာဒီလိုဒါရှင်းတာရှင်ပြားတို့ကခုနကတော့ကငန်းရဲ့သဘောမှာအာယုံထဲမှာပြောလို့ဖြစ်တယ်ရှင်ပြားတို့အာယုံထဲလက်ရတာတော့ဖြစ်မယ်အဲဒါတော့ဒီလိုတရားလက်တွေ့ရေးထားတဲ့ငန်းကိုကြည့်တပြိတော့တွေ့ပြီတွေ့တဲ့ခါမှာဒီလိုတွေ့ပြောမယ်အဲဒါတော့ဒီလိုစဆင့်မယ်ဆိုတော့ရှိမှကသံဃာရာတွေမှာတစ်လုံးဘွဲ့နှလုံးဘွဲ့သုံးလုံးဘွဲ့လေးလုံးဘွဲ့ငါးလုံးဘွဲ့အများကြီးရှိတယ်ဗောဟုတ်ကလားခိုင်စစကိုတစ်လုံးဘွဲ့နဲ့စတွေ့ပြဟုတ်လားတလုံးဘွဲဆိုတာသူ့ထဲလုံးရမရှိတော့ကဲတလုံးဘွဲကိုပဋ္ဌာရာဖြန့်နေဆိုတော့ပဋ္ဌာရာဖြန့်တာဆိုတာရှိသမျှဃာရာဘဏ္ဍာရာထွက်တယ်လဲဆိုတာတွက်ရှင်းလိုက်နားတော်နားတော်လားပဋ္ဌာရာဖြန့်တာဆိုတာတချို့စမ်းကြည့်ပြီးတော့ထက်အခုတော်တော်ကိုကြီးပြီးတော့တကယ်လို့ပြောလို့ဘွဲတွေပြီးတယ်ရောပဋ္ဌာရာဖြန့်တာဘာတော့ဆိုတာမသိဘူးဟုတ်ကလားပဋ္ဌာရာဖြန့်တာဆိုတာတချို့ကြီးတယ်အောင်ကိုဘွဲတွေပြီးတယ်အောင်ကိုပဋ္ဌာရာဖြန့်တာဘာမှမသိရတယ်ရှိတယ်အဲ့ဒါတော့တို့ဒါဟာတော့ဒါကတော့အပြစ်မဟုတ်ပါဘူးဒါခက်လို့လည်းမဟုတ်ပါဘူးဒါရှေ့ကမပြခဲ့ဘူးမသိခဲ့ဘူးဒီအခန်းကိုခြံခဲ့တယ်လေခြံခဲ့တယ်သင်္ချာလို့ကျတော့နည်းနည်းခက်တယ်ဒါတော့ခုကြည့်တလုံးဘွဲ့ဆန်းတလုံးဘွဲ့နော်ခုဘာဘွဲ့ကိုစမ်းမလဲတလုံးဘွဲ့တလုံးဘွဲ့ကိုရေးမယ်ဆိုရင်တဲ့တလုံးဘွဲ့ဆိုလို့ရှိရင်တဲ့ဒါခုနပဋ္ဌာရီတပ္ပကီပါရီဆိုတဲ့ဒါဗမာစီမင်းဟာတလုံးဘွဲ့ရေးမယ်ဆိုခုနဗမာလူလည်းခုနအရှင်အရှင်သာရေးလိုက်ပြီမလားခန္ဓာပတ္ထရာဖြန့်လို့တော့ဆိုတာခန္ဓာကတကယ်လို့ပတ္ထရာဖြန့်မဲ့ဒီဂါထာပါဒရဲ့အလုံးရေဘွဲ့အတိုင်းနှစ်ရေလို့ခေါ်တာစီမံထက်မှာဟုတ်လားကြီးအဲ့ဒီစီမံနိုင်ရေတော့တလုံးဘွဲ့ဆိုတော့နှစ်တလုံးရေးမှာပေါ့ဟုတ်ကလားကြီးဟောနှစ်တလုံးရေးလိုက်နှစ်တလုံးရေးပြီနော်နှစ်တလုံးရေးပြီးရင်နောက်ကစီမံကဒီခါအဲ့ဒီစီမံတိုင်းပြီးပြီဆိုလို့ချင်းပုပ္ပကအတော်လို့ဆိုတဲ့စီမံဝင်မယ်ပုပ္ပကအတော်လို့ဆိုလို့ချင်းရှည်ဆုံးနှစ်အောက်ကိုတည်ရေးစီမင်းကရှည်ဆုံးနှစ်အောက်ကိုဘာရမ်းမလဲဒီမှာ तू တလုံးနဲ့ရှည်ဆုံးနဲ့လည်း तू ပဲအလဲဆုံးနှစ်လည်း तू ပဲနောက်ဆုံးနဲ့လည်း तू ပဲတလုံးနဲ့ तू က तू ကတလုံးနဲ့မဟုတ်လားကြီးဒါ तू ရှည်ဆုံးနှစ်လို့ပြောလို့ရရှည်ဆုံးနှစ်အောက်ကိုတည်ရေးတဲ့ရေးလိုက်နှစ်အောက်မှာတည်ရေးလိုက်ဟုတ်ဘယ်စီမင်းလဲပုပ္ပကတော်လို့ပုပ္ပကတော်လို့ဆိုတာမြန်မာလိုသိပါစေရှည်ဆုံးနှစ်အောက်ကိုတည်ရေးလိုက်တယ်ပြီးသွားမှလားကြီးပြီးတော့ယာဝတဝလာအလုံးစုံတက်ဖြစ်ပြီးပြီဆိုတော့သူတက်ဖြစ်သွားပြီပြီးဘူးလားဘာပြောတာတုံးဒါဆိုတော့ဘာပြောတာတုံးဆိုတာတကယ်လို့များတလုံးဘွဲ့ခါရာကိုရေးမယ်ဆိုလို့ရှိရင်တဲ့ခါရာနှစ်ခါရာမျိုးမရှိဘူးတဲ့ဟုတ်ကလားကြီးကရုတလုံးပါတဲ့ခါရာရှိမယ်လုံတလုံးပါတဲ့ခါရာရှိမယ်နှစ်ခါရာပဲရှိမယ်ဒါပတ္တရာကဏ္ဍဆိုတာဒါပဲခါရာနှစ်ခါရာရှိမယ်မောင်ကြီးတဲ့ဒါဟုတ်ဒါဟဲ့ဒါနဲ့စမ်းလို့လို့မပြောနဲ့တော့နောက်ကျရှေးလာပြီဆိုရင်တော့တွက်မရဘူးဟုတ်ကလားကြီးရှိလာတဲ့အခါကျတော့ပဋ္ဌာဖြန့်တာဒီဂါရဗနခါရာရှိတုံးဆိုတာလေကျတော့တအားအတွက်ယူရမှာဒါသူနီးထွန်ထားတာဒီရားမခက်သေးဘူးနောက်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 တောင်းတူကျတော့သူကဒီလိုစီစဉ်ထားတာတော်တော်ပညာပါတယ်ဒါစီစဉ်တခုနဲ့ပုပ္ပကဒေါ်လာတခုနဲ့ပြတ်သွားတော့မှလားနောက်တစ်ခါကဏ္ဍနေကြတဲ့အခါကျတော့နောက်တစ်ခါသာစီစဉ်ထားတဲ့ဒါသင်္ချာပညာကောင်းကောင်းပါတယ်ကန့်ကြည့်လိုက်တော့ဒီတစ်ခါနှလုံးဘွဲ့ရှိမနော်ဒီကဘယ်နှလုံးဘွဲ့ရှိမလဲနှလုံးဘွဲ့ရှိမယ်ဆိုတော့ကိုနှလုံးဘွဲ့ရှိရင်နှစ်နှလုံးရင်းမယ်နှလုံးဝက်စမဲ့ဆိုရင်ဘလုံးရင်းမလဲနှစ်နှလုံးရင်းမယ်ဟောဒါစီးမင်းရာဒါခုနပတ်ထရေသဝကေပါရီအရနှစ်နှလုံးရေးပြီနှစ်နှလုံးရေးပြီနော်ရေးပြီနော်နှစ်နှလုံးရေးပြီတဲ့အခါမှာပရမဆုံးအတန်းကိုပုပ္ပကဒေါ်လို့စီးရင်းစမ်းတာစတာပ
ထမလုံးအတန်းကိုအတန်းတန်းကိုအောက်တန်းတန်းကိုစားရမယ်ဆိုမူဒီမထံတော့ပြောတော့ကိုလွယ်တယ်များပါရင်ခက်မယ်မူဒီမထာအတန်းတန်းကိုစားရမယ်ဆိုရင်ပုပ္ပကဒေါ်လောစီးမယ်အတန်းတန်းကိုစားရမယ်ဆိုရင်ဗာစီးမြင်လိုက်ပုပ္ပကဒေါ်လောဆိုတာလဲမြန်မာလိုခေါင်းထဲကိုပိုင်ထားလိုက်ရှည်စုံနှစ်အောင်မှာတည်ရဒီလိုဟုတ်လားကဲပုပ္ပကဒေါ်လောရှည်စုံနှစ်အောင်မှာတည်ရမယ်ရှည်စုံနှစ်အောင်မှာတည်ရလိုက်ပြီရေးပြီနော်ရေးပြီးတဲ့အခါမှာရှည်စုံနဲ့အဟုတ်ရေးပြီးတော့ကကြဒီမှာအထက်တန်းနဲ့ချိန်မယ်ဆိုလို့ချင်းနောက်လုံနေသလားရှေ့လုံနေသလားနောက်လုံနေသေးဟုတ်ကဲ့လားနောက်လုံနေရင်အပရိသမာဆိုတဲ့စီမင်းဝင်မယ်နောက်လုံနေရင်ဘာဝင်မလဲအပရိသမာအပရိသမာဆိုတဲ့စီမင်းဟာဘာလဲဆိုလို့ချင်းတကယ်လို့နောက်ကိုခဏလုံနေခဲ့သည်ရှိတော့တမအထက်တန်းနဲ့ဆွဲချဆိုတော့ထက်မှာနှက်မရှိဘူးလားရှိတဲ့တွင်ဆွဲချနေဟုတ်ကဲ့လားနှက်ဆွဲချလိုက်တဲ့အခါကျတက်နှစ်ဖြစ်မသွားဘူးလားခုလက်ရှိပြီးပြီးသားအလားတက်နှစ်ဖြစ်မသွားဘူးလားနောက်တကအတန်တန်းကိုနောက်တကထပ်စားရမယ်မဟုတ်လားနောက်အတန်တန်းကိုထပ်စားရမယ်ဆိုရင်စီမင်းကပုပ္ပကဒေါ်လောဝင်မယ်နောက်တန်တန်းစားချတဲ့အခါကျပုပ္ပကဒေါ်လောဆိုတဲ့စီမင်းဟာရှေ့ဆုံးနှစ်အောင်မှတည်ရင်မယ်ဟုတ်တယ်မလားရှေ့ဆုံးနှစ်ဆိုတာအထက်ကတင်းနှစ်ရှိတဲ့အခါကျရှေ့ဆုံးနှစ်လဲနှစ်တစ်လုံးလဲဆိုတော့သူပဲနောက်ဆုံးနှစ်ဆိုလဲသူပဲဒါကြောင့်ပုပ္ပကဒေါ်လောရှေ့အထက်မှရှိတဲ့ရှေ့ဆုံးနှစ်အောင်ဆိုတာတင်းနှစ်မှရှိတဲ့နောက်ဆုံးနှစ်အောင်မှတည်ရင်မယ်ဟုတ်ပြီလားတည်ရပြီတည်ရတဲ့ခါကျတော့အဲ့တည်ရပြီးတော့ရှေ့မှလို့သလားနောက်မှလို့သလားခဏကရှေ့မှလို့နေတယ်အလုံးကြည့်တော့နော်အလုံးသေးချာကြည့်တာပါနားမလည်ဘူးသလားမရှိပါသေးနဲ့ဒါမျိုးသလားဒီလိုဒါအသေးချာဒါဒီလိုဒါသာသေးချာပြဖို့ဆိုတာနေခဲ့ပါတယ်တခါနားလည်းပြီးပြီးတယ်ရှေ့မှလို့နေတယ်နော်ရှေ့မှလို့နေတဲ့အတွေ့ရှင်းမြင့်ကဒီလိုခဏကနောက်လို့တော့အပရိသမမလားရှေ့လို့တဲ့ခါကျပုပ်ဝေကရုဟုတ်ကလားဒီမှာရှင်းမြင့်သုံးချက်ပြီးသွားပြီပုပ်ဝေကရုမလားပုပ်ဝေကရုဆိုတာပုပ်ဝေရှေ့မှလုံနေလို့ရှိရင်ကရုနှစ်ချဟုတ်ကလားကြီးကဲရှေ့မှလုံနေတယ်နှစ်ချမယ်ဟုတ်ပြီလားဗျာအဲဒီမှာနှစ်တစ်ဖြစ်မသွားဘူးလားနှစ်တစ်ဖြစ်သွားပြီနှစ်တစ်ဖြစ်ဦးနဲ့မရသေးဘူးတစ်တစ်ဖြစ်ရမယ်ဟုတ်ကလားကြီးဒီတော့အတန်တန်းစားရမယ်မလားအတန်တန်းစားရမယ်ဆိုရင်ပုပ်ကဒေါ်လောစီးမင်းဝင်ပြီပုပ်ကဒေါ်လောဆိုတာရှေ့ဆုံးနှစ်အောင်မှတစ်ချဒီစဘောသူလည်းနှစ်တစ်ရှိရတဲ့ဒီမှာရှေ့ဆုံးနှစ်ကိုလည်းသူပါပဲဒါကြောင့်ပုပ်ကဒေါ်လောအတွက်နှစ်အောင်မှတစ်ချမယ်ချပြီနော်ချပြီဆိုတဲ့တပြိုင်နဲ့နောက်တစ်ခါနောက်လုံးနေပြီမလားဘာလုံးနေလဲနောက်ကိုလုံးနေတယ်နော်နောက်တစ်ခါလုံးတဲ့ခါကျစီမင်းကအပရိသမဟုတ်ပြီနော်အပရိသမချလိုက်တဲ့ခါကျတော့ဘာဖြစ်သွားမလဲဆိုချလိုက်တက်မလားနှစ်တက်မဖြစ်ဘူးလားတက်တက်ဖြစ်သွားပြီလားပုပ္ပကအပရိသမဆိုတဲ့ခါကျရှိရနှစ်ကတက်ဖြစ်ပြီးနောက်တစ်ခါအပရိသမဆွဲချလိုက်တဲ့ခါတက်တက်ဖြစ်မသွားဘူးလားဖြစ်သွားတဲ့ခါကျတက်တက်ဆိုလို့ရှိရင်ရာဝသဗ္ဗလားအလုံးစုံလုံးရှိပြီဆိုလို့ရှိရင်ပြီးမတော့လားပြီးသွားပြီဟုတ်ပြီနော်ပြီးတော့ဘာပြောရလဲဒါဘာပြောရလဲဒါခုနကလိုဘောနှလုံးဘွဲ့ဆိုရင်အရှင်များတို့လဟုကရုရှိမှရေးတဲ့ကံမှလဟုကရုရှိတဲ့ခါကျလဟုရဲ့ကရုရဲ့ပဲဂါရာမှာဆန်းရေးလိုက်တဲ့ခါကျတော့ဘယ်နှလုံးရှိမှဆိုဒါဘယ်နှခုရှိမှလေးလားအတ္တမတနာရမလဲအဲနှလုံးဘွဲ့ဂါရာမှာတကယ်လူများပါရသည်များတကယ်လူများရေးမယ်ဆိုလို့ရှိရင်လေးမျိုးရမယ်ဂါရာတပါရကိုမတူတဲ့ပုံစံနေနဲ့ရေးမယ်ဆိုလို့ချင်းဆန်းနေပါလေကာရာကြီးဖွက်မယ်ဆိုရင်လီကာရာရမယ်လီကာရာတဲ့ထုပြီးတော့နောက်တော့ရေးလို့မရဘူးရှင်းလားဟိပတ်ထထဖြတ်နေဆိုတဲ့နေရာမှာဒီနှလုံးပေါ်လေးဒီကာရာပေါင်းဘဏ္ဍကာရာရနိုင်တယ်ရှင်းနောက်တွေအကုန်လုံးစင်လီကာရာရနိုင်တယ်လို့သဘောပေါက်ဟုတ်ပြီလားဆက်စစ်မယ်သဘောပေါက်အောင်သုံးလုံးပေါ်ဆက်စစ်သွားမယ်သုံးလုံးပေါ်ဆက်စစ်သွားမယ်ဟုတ်ပြီလားအားလုံးဖြတ်မယ်အဲဒါကြတော့သုံးလုံးပေါ်ကို0မယ်ဆိုရင်သုံးလုံးဘွဲသည်ပရမသောသူစီမင်းအရာဆိုလို့ရှင်ပတ္ထရီတပ္ပကေပါရီဆိုတဲ့စီမင်းအရာနှစ်သုံးလုံးရှိမယ်ဟုတ်ကလားနှစ်သုံးလုံးရှိမယ်အလုံးစိစိတာနော်နှစ်သုံးလုံးရှိပြီလားနှစ်သုံးလုံးရှိတဲ့အခါကျတော့ပရမသောအတန်တန်းစမယ်ပုပ္ပကဒေါ်လုံးမလားရှင်ဆုံးနှစ်ယောက်မှတည်ရင်မယ်နောက်တစ်ခါနောက်ကိုလုံးနေတယ်နောက်ကိုလုံးနေတာမလားရှင်နောက်ကိုလုံနေတဲ့အတွက်စီမင်းကအပရိသမဆိုတဲ့စီမင်းနဲ့ရင်းမယ်ဆွဲမယ်နေနေပြီးပြီနော်နောက်တကပုပ္ပကနောက်တကအတန်တန်းကိုဝင်မယ်ပုပ္ပကဒေါ်လောဆိုတဲ့စီမင်းဝင်မယ်အတန်အစ်စ်ကိုဝင်နိုင်ပုပ္ပကဒေါ်လောဝင်မယ်ဝင်မယ်ဆိုတော့ကိုဒီညမှာရှင်းဆုံးနှစ်ဆိုတာတင်းနှစ်နှစ်ဆိုတော့အလဲနှစ်ကိုအလဲကနန်းနှစ်ကိုတည်ရင်မယ်ရင်းမယ်တည်ရပြီနောက်တကနောက်ကိုလုံမနေဘူးလားနောက်ကိုလုံတော့အပရိသမနဲ့ဆွဲချမယ်နှစ်ရင်းမယ်ဟုတ်တယ်နော်နောက်တခါရှေ့လေလုံးမနေဘူးလားရှေ့နေတယ်တော့ပုံဝေကရုနဲ့ရေးမယ်နှစ်ရေးမယ်ကနန်းလေးကနှစ်တစ်နှစ်ဖြစ်သွားပြီဟုတ်ကလားနှစ်တစ်နှစ်ဖြစ်သွားပြီနော်
အဲ့ကြနောက်တစ်ခါအတန်တရားကိုစမယ်ပုဂ္ဂကအတော်လုံးနဲ့စမယ်ရှေးဆုံးနှစ်အောင်မှတည်ရင်မယ်ဟုတ်ပြီလားဟေ့နောက်မှလုံးနေတယ်မလားနောက်မှလုံးနေတဲ့အတွက်အပရိသမာနဲ့ရေးမယ်တင်းနဲ့ရေးမယ်ဟုတ်ပြီလားဟေ့ဆွဲချမယ်အထက်တန်းနဲ့အပရိသမာနဲ့ဆွဲချမယ်ဟုတ်တယ်နော်အဲ့ဒီတော့တင်းတင်းနဲ့ဖြစ်မသွားဘူးလားတင်းတင်းနဲ့ဖြစ်သွားတဲ့အခါကျတော့အတန်တရားကိုစမယ်ပုဂ္ဂကအတော်လုံးနဲ့စမယ်ပုဂ္ဂကအတော်လုံးနဲ့စမယ်ဆိုတော့နောက်ဆုံးနှစ်ဖြစ်မယ်နောက်ဆုံးနှစ်အောင်မှတည်ရင်မယ်ဟုတ်လားဟေ့ရှိမှလုံးနေတယ်ရှိမှလုံးနေတဲ့ပုပ်ဝေကရုနဲ့သွားမယ်ပုပ်ဝေကရုဆိုရှေ့ကိုရေးမယ်နှင်းနှင်းရေးပြီဟုတ်ကလားကြီးကနန်းပုံစံလေးကနှင်းနှစ်တစ်ဖြစ်မနေဘူးလားနှင်းနှစ်တစ်ဖြစ်တဲ့အခါကျအတန်တန်းကိုစားတော့မယ်တန်းတန်းကိုစားတော့မယ်ဆိုတဲ့အခါကျပုပ်ဝေကအတော်လို့စီးမြင်းနဲ့စားမယ်ဟုတ်တယ်လားပုပ်ဝေကအတော်လို့စီးမြင်းနဲ့စားမှဆိုရှေ့ဆုံးနှစ်အောင်မှတည်ရင်မယ်ပုပ်ဝေကအတော်လို့တည်ရင်ဟုတ်ကလားကြီးနောက်တစ်ခါနောက်ကိုလုံးနေတယ်မလားနောက်ကိုလုံးနေတဲ့အတွက်အပရိသမဆွဲချမယ်ဟုတ်ကလားကြီးအပရိသမဆွဲချမယ်ဆိုတော့ကိုချမယ်ဘာလို့ချမလဲဆိုရင်နှစ်တိအားလုံးနားလိုက်ကြလားကြီးနှစ်တိဆွဲချပြီနော်နှစ်တိဆွဲချလိုက်တဲ့အခါကျကဏ္ဍပုံစံလေးကတင်းနှစ်တိဖြစ်မနေဘူးလားတင်းနှစ်တိအားလုံးနားလဲလားနောက်ကနားလဲလားအောက်ကနောက်ကအတန်းနေအကုန်တိတ်နေအောင်ငါကလိုက်တာမကြဘူးတင်းနှစ်တိပုံစံဖြစ်နေပြီဟုတ်ကလားကြီးတင်းနှစ်တိပုံစံဖြစ်နေတဲ့အခါမှာအတန်းတန်းကိုထပ်စတော့မယ်ပုဂ္ဂကအတော်လုံးနဲ့စမယ်အလဲတိုင်းနှစ်အလဲတိုင်းနဲ့အောက်မှာရေးမယ်ပုပ္ပကဒေါ်လောဟောလာကြီးပုပ္ပကဒေါ်လောဆိုနှစ်အောက်မှာတင်မရေးဘူးလားနောက်မှမလိုဘူးလားအပရိသမာနဲ့ဆွဲချတက်ဟုတ်ပြီလားကြီးနောက်တစ်ခါအပရိသမာနဲ့ဆွဲချပြီးတော့ရှေ့မှာလဲလိုနေတယ်ပုပ္ပဝေကရုဆွဲချလိုက်နှစ်မလားကြီးပုံစံလေးကနှစ်တက်တက်ဖြစ်သွားပြီဟုတ်ကလားကြီးပုံစံလေးကနှစ်တက်တက်ဖြစ်သွားပြီနော်နောက်တစ်ခါအတန်တန်းစားတော့မယ်တန်တန်းစားတော့မယ်ဆိုတဲ့ခါလည်းကြတော့ပုပ္ပကဒေါ်လောနဲ့ဆွဲချရှင်းနှစ်အောက်မှာတည်ရေးဟုတ်ကလားကြီးအပရိသမာနဲ့နောက်မှရှိတဲ့ကဏ္ဍနေဆိုရင်အထက်တန်းနဲ့ဆွဲချတတဆိုတဲ့အခါကျတော့တတတရပါတော့ဗလားဖြစ်မတော်ဘူးလားတသုံးလုံးဖြစ်မတော်ဘူးလားကြီးအဲ့လိုတသုံးလုံးဖြစ်သွားတဲ့အခါမှာပြီးသွားပြီသုံးလုံးဝက်ခါတာပတ္ထရာဖြန့်မုံပြီးသွားပြီဟောဒီလိုဆိုတော့ကိုဒါပတ္ထရာဖြန့်တာဆိုသုံးလုံးပွင့်များတကယ်လို့ရှင်ဘုရားတို့သာသာဘဏ္ဍာရာရနိုင်တယ်လေလူကရုတွေကြောင်းများအကုန်လုံးရှိသမျှစိတ်စိတ်ကလေးတွက်ပြဆမ်းပါဘယ်လိုပုံစံနေထားနိုင်တယ်လဲဆိုရင်အခုဘဏ္ဍာရာလေဟိရှစ်တန်းအဲ့ဒီပါရာအဲ့ဒီပုံစံမျိုးရှစ်မျိုးပါရာကိုဖတ်နိုင်တယ်ဆိုလို့ငါအဲ့ဒီမှာပြတာနှင်းနှင်းနဲ့ဆိုလို့ချင်းဟိုထက်ကနှင်းနှင်းနဲ့မလားနှင်းနှင်းနဲ့ဆိုလို့ချင်းဒါမာခိုင်းနဲ့ဒါတီးထားပြီးတော့ဒါခါတာတခါတာရနိုင်တယ်ဒီလိုမပြောလို့မရဘူးလားအဲ့ဒီနောက်မှနှစ်တစ်မလားဘူးလားနဲ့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 ပြီးတော့နှစ်တင်းနဲ့နဲ့မလာဘူးလားတင်းနဲ့နဲ့လာတဲ့အခါကျတော့ဒီပုံစံမျိုးနဲ့ဒါဘာတိုင်းဖြစ်နိုင်နော်ယာတိုင်းနဲ့ဟောအမျိုးခါတာတဘုတ်တီးနိုင်နေအဲ့တင်းနဲ့နဲ့တော့ဘာတိုင်းလာဘာလာလဲတင်းတင်းနှစ်တင်းနှစ်နှစ်တင်းနှစ်ကျတော့ဘာတိုင်းလာနိုင်နော်စတည်ပြီအဲ့လိုလာတဲ့နေရာမှာဟောလို့ရှစ်ခိုင်းဒီလိုလာနိုင်တယ်ကုန်ဟောဒါကပြောမယ်ဆိုလို့ချင်းသင်္ချာပင်ညာမှာရှေ့ခေတ်နှစ်ပေါင်းငံငါးဆွာနှစ်နဲ့ဆိုရင်ပင်ညာမှာနည်းနည်းကြီးတယ်ဒီညာမှာကြီးတယ်လို့ပြောလို့ရတယ်ကိုယ့်ကိုထင်ဖို့ဆိုတာနည်းနည်းခက်တယ်ဒါဘဏ္ဍခါလာရဆိုတော့ဒါတဲ့နောက်ကနန်းနေနောက်ကနန်းနေကြပို့ပြီးတော့ပညာပါတယ်ကြိုင်ထားလိုက်ဒါလေးကိုပရဟဖြတ်မုံအလုံးသဘောပေါက်လာဟိလေးလုံးဘွဲပြအောင်ပြပါရစေလေးလုံးဘွဲကိုတစ်ခါပြလိုက်မယ်နောက်ကနန်းနေကြည့်အောင်ဒါသဘောပေါက်သွားတော့ပါတယ်ပေါက်နိုင်တယ်နော်အသည်များပေါက်သလားဟိသဘောပေါက်လားဟိပေါက်လားဟာကဲစမ်းတခါဒီတခါလေးလုံးဘွဲ့စမ်းလိုက်မယ်လေးလုံးဘွဲ့ကိုစမ်းမယ်လေးလုံးဘွဲ့ကိုစမ်းမယ်အားလုံးဖြတ်ရပြီလားဖြတ်ပြီလားဖြတ်ပြီနော်လေးလုံးဘွဲ့ကိုစမ်းတော့မယ်ဆိုတာသူ့ရဲ့စီမင်းရပတ်ခါရီတပ်ပြီးတပ်ပြီးပါရင်မလိုက်ဘာမှလို့ပြောမယ်ဆိုလို့ရှိရင်ဒီလေးလုံးဘွဲ့ဆိုတော့နှစ်လေးလုံးတက်ခတဲထားပါတဲထားကနာနှစ်လေးလုံးတဲထားပါနေလုံးလုံးတဲပြီလားအဲပထမဆုံးနေလုံးလုံးအားလုံးတဲပြီနော်သေချာစစ်တာအတန်းတရားကိုစတော့မယ်သေချာစီးရင်သေချာနားထောင်ပြီးတော့နောက်ကသေချာလိုက်ပါပထမဆုံးနားမလဲသေးဘူးဆိုရင်ဒီလေးလုံးဘက်မှာနားလည်အောင်လုပ်ပါလေးလုံးဘက်ပြီးပြီဆိုလို့ရှိရင်ဒီလိုပတ်ထားအတွက်ပထမဆုံးသူစပြရတဲ့စီးရင်ကိုရက်မယ်အဲဒီတော့နှစ်လေးလုံးဘက်ဖြစ်တဲ့အတွက်နှစ်ဘယ်နှလုံးတဲထားမလဲလေလုံးကကိုယ်ခေါင်းဆောင်ထားမယ်နော်ဒါကြတော့အပံမာလိမှီးပြောမယ်နောက်ကနေခေါင်းဆောင်ပြီးတော့ကိုယ်ရှေ့ကိုကျူးကျူးမြင်နေတဲ့ပုံစံမျိုးလှုပ်ထားမယ်ဟုတ်လားကြီးစိတ်ဆိုင်တာစိတ်ဆိုင်တာအဲဒီတော့
နှစ်လေးလုံးတည်ထားပြီနှစ်လေးလုံးလည်းထားတဲ့အခါကျအတန်တရားကိုစားတော့မယ်ဘာလို့လဲဘယ်လိုလာမလဲဘောဘကတော်လို့အတန်တရားကိုစားတော့မယ်ဘာလဲဘောဘကတော်အတန်တရားကိုစားတော့မယ်ဆိုတဲ့ဒီပိုင်းနဲ့ဘောဘကတော်လို့ရှေ့ဆုံးမှနှစ်ရင်းမယ်နောက်တစ်ခါနောက်ရှေ့ဆုံးကိုဘောဘကတော်လို့ဆိုတော့ရှေ့ဆုံးနှစ်အောင်မှတည်ရင်းမယ်ဘောဘကတော်လို့ဆိုတော့ရှေ့ဆုံးနှစ်အောင်မှဘာလို့မလဲအတော်လို့တည်ရင်းမယ်နော်ရှေ့ဆုံးနှစ်အောင်မှဘာရေးမလဲနောက်မှလိုတယ်မလားဟေးဘယ်စီမြင်လဲဟေးအားလုံးပြောမယ်နောက်မှလိုတယ်ဘယ်စီမြင်လဲအပရိသမဖြစ်တဲ့အတွက်ရေးမယ်နေနေနေဟုတ်တယ်မလားဟေးနောက်တစ်ခါဒီကအတန်တရားကိုစမယ်ဘယ်စီမြင်လဲဟေးရှေ့ဆုံးနှစ်အောင်မှတည်ရင်မယ်ဒုတိယနေရာကနေပြီးတော့တည်ရပါတည်ရမယ်ပြီးပြီနောက်တစ်ခါနောက်မှမလုံလားဟေးနောက်တစ်ခါဘယ်စီမြင်လဲဟေးအားလုံးပြောအပရိသမမလားဟေးဆွဲရနေနေဟုတ်ပြီလားဟေးနောက်တစ်ခါရှေ့မှမလို့လားဟေးရှေ့မှလို့တော့ဘယ်စီမြင်လဲဟေးပုပ်ဘေကရုရေးလိုက်နှိရှေ့မှတည်ရမလားပုပ်ဘေကရုမို့လားနှိရင်းမမို့လားရှေ့ကအဲ့ဒီတော့ပုံစံလေးကနှိတေနှိနှိဒီပုံစံလေးမနေဘူးလားဟေးအဲ့ဒီတော့နောက်တစ်ခါအတန်တရားကိုစမယ်ဘယ်စီမြင်လဲဟေးအားလုံးပြောအားလုံးပြောအတန်တရားကိုစမယ်ဘယ်စီမြင်လဲဟေးအားပြောလိုက်ကရှေ့ဆုံးနှစ်ယောက်မှတည်ရလိုက်ဟုတ်တယ်လားဟေးနောက်တခါနောက်အားလုံးမှလို့နေတဲ့ဗေစီမြင်လဲဟေးအပရိသမရေးပါတေနှင်းနှင်းဟုတ်လားဟေးကနန်းပုံစံလေးကတေတေနှင်းနှင်းဟုတ်တယ်မလားဟေးကြည့်တာနောက်တခါအတန်တန်းကိုစမယ်ဗေစီမြင်လဲဟေးတတိယမြောက်အောက်မှရင်းမယ်နှစ်အောင်မှနှစ်မအောင်မှတည်ရင်းမယ်နောက်မလို့လားဟေးလို့တဲ့အတွက်ဗေစီမြင်လဲဟေးအဲနှစ်ရေဟုတ်ရနော်ရှေ့မလို့လားဟေးရှေ့လိုတဲ့အတွက်ပုပ်ဝေကရုမလားဟေးရေးလိုက်တော့နှင်းနှင်းဟုတ်တယ်မလားဟေးကနန်းပုံစံလေးပြောမယ်ဆိုနှင်းနှင်းတေနှင်းဟုတ်တယ်မလားဟေးနောက်တစ်ခါစိမ့်ဆိုင်တာနှင်းနှင်းတင်းနှင်းကနန်းပုံစံဖြစ်နေပြီအဲဒီကနန်းပုံစံမှာရှေ့မှာလာမယ်ဒီတစ်ခါလာမယ်ခါကျတော့အတန်တန်းအောင်မှာအတန်တန်းစမယ်မလားဟေးဘယ်စီမြင်လဲဟေးအားလုံးပြောအားလုံးပြောအားလုံးပြောကိုယ့်ကိုယ်တွေ့နေတယ်လို့ပဲမှတ်ပါရှေ့တန်းကိုစမယ်ဘယ်လိုစမလဲအဲအထက်အခုဖြစ်နေတဲ့အတန်းကဘယ်လိုဖြစ်နေရတော့နှစ်နှစ်တင်းနှစ်ဖြစ်နေရတော့သိကြကြည့်တာနှစ်နှစ်တင်းနှစ်ဖြစ်တဲ့အခါကျတော့အတန်းလမ်းကိုစမယ်စမယ်ဆိုတော့ပုပ်ပကတော်လည်းစဉ်းမလာရေးရှေ့ဆုံးနှစ်အောင်မှတည်ရလိုက်ဟုတ်လားရေးနောက်တစ်ခါစီးမင်းကနောက်လိုတယ်မလားရေးဆွဲချာစီးမင်းကပဲစီးမင်းလဲဆွဲချာနှစ်တင်းနှစ်ဆွဲချလိုက်ဟုတ်တယ်မလားရေးကနန်းပုံစံလေးကြောမယ်စင်တင်းနှင်းတင်းနှင်းဒလမလားဟေးနောက်တစ်ခါအစတရန်လူပထမဆုံးအတန်းစားစမယ်မလားဟေးအတန်းစားစမယ်ဆိုတော့ရှေ့ဆုံးနှစ်အောင်မှတည်မယ်ပုပ်ကတော့လုံးမလားဟေးဒုတိယကနန်းမြောင်နှစ်အောင်မှတည်ဟုတ်လားဟေးနောက်တစ်ခါနောက်မလို့လားဟေးဘယ်စီမြင်လဲဟေးအပရိသမဆွဲချာတင်းနှင်းမလားဟေးတင်းနှင်းဆွဲချာတော့နောက်တစ်ခါရှေ့မလို့လားဟေးရှိလို့ရတာကြာစီမင်းကအဲအဲ့ဒီမှာရှေ့ကနှိရေးလိုက်မမလားဟေးပုံစံနဲ့ပြောမှဆိုနှိတေတေနှိဒီပုံစံမလားဘူးလားဟေးအဲ့ကြတော့ဒီနေရာမှာနှိကရုနှလုံးခြံရပြီးတော့လဟုနှလုံးကအလယ်မှာရောက်နေတယ်ဟုတ်ကလားဟေးအတန်းတန်းစမယ်ဘယ်လိုစမလဲဘောဂါတော်လောဘောဂါတော်ဆိုရှေ့ဆုံးနှစ်အောင်မှတည်ရင်းမယ်ဟုတ်တယ်နော်နောက်တစ်ခါနောက်လူတယ်နောက်လူတဲ့အတွက်ဘယ်စီမင်းလဲဟေးဆွဲချမယ်တေတေနှင်းမလားဟေးကနန်းပုံစံတော့ပြောမစင်တေတေတေနှင်းဒီပုံစံမနေဘူးလားဟေးနောက်တစ်ခါအတန်တရားကိုစမယ်ဘယ်စီမြင်လဲဟေးအပုပ္ပကတော်လို့ရှင်းဆုံးနှစ်ဆိုပေမဲ့နောက်ဆုံးမှရောက်နေပြီနောက်ဆုံးနှစ်အောင်မှသိရင်မေဟုတ်ကလားဟေးသိရင်မနော်နောက်တစ်ခါရှင်းမလုံလားဟေးရှင်းလို့တဲ့အတွက်ဘယ်စီမြင်လဲဟေးပုပ္ပေကတို့ရှင်းကိုရင်းမဲစပြီးတော့နှင်းနှင်းနှင်းဒီလိုမလားဟေးကနန်းပုံစံပြောမစင်နေနေနေတက်ဒီပုံစံမနေဘူးလားဟေးအဲ့ဒီပုံစံနေပြီးတော့နောက်တစ်ခါအတန်းစားစမယ်ဘယ်စီမြင်လဲဟေးပုပ္ပကတော်လောရှေ့ဆုံးနှစ်အောင်မှတည်ရမယ်ရှေ့ဆုံးနှစ်အောင်မှတည်ရပြီဟုတ်လားဟေးနောက်တစ်ခါလာမစလားဘာလာမလဲနောက်ကနန်းနေလို့မယ်ဘာလာမလဲဟေးအပရိသမဆွဲစမယ်ဟေးနေနေတက်ဒီလိုမလားဟေးကနန်းပုံစံပြောစမ်းစင်တည်နေနေတက်ဒီလိုမနေလားဟေးနောက်တခါအတန်တရားကိုစမယ်ဘယ်လိုစဉ်းစားမလဲဟေးအပုပ္ပကတော်လို့ရှင်းဆုံးနှစ်ဆိုတာဒုတိယကနာအဝနှစ်ကိုတည်ရင်မယ်ဟုတ်လားဟေးတည်ရပြီဟုတ်တယ်နော်တည်ရပြီတော့နောက်မလို့လားဟေး
လိုတဲ့ခါကျတော့ဘယ်စီမြဲလဲဟိဆွဲချနှစ်တည်းဟုတ်တယ်မလားဟိဟုတ်တယ်နော်နောက်တကရှေ့မလို့လားရှေ့လို့တော့ဘယ်လိုလဲဆိုရင်ဘုဘေကရုနှစ်ဟိဟောပုံစံပြောမစင်နှစ်တည်းနှစ်တည်းဟုတ်ပြီလားဟိနှစ်တည်းနှစ်တည်းဖြစ်သွားပြီနော်နောက်တကအတန်တန်းကိုစမယ်မလားဟိအတန်တန်းစမယ်ဆိုတဲ့ကြောင်နဲ့အဲ့ဒီအတန်းစတဲ့ခါကျဘယ်စီမြဲလဲဟိဘောဘကတော်လို့ရှင်းစွန်းနေအောင်မတည်ရင်မေဟုတ်ကလားဟိတည်ရပြီဆိုလို့ရှိရင်တော့မလိုဘူးလားဟိဘယ်စီမြင်လဲဟိအပရိသမဆွဲချတေနေတေဟုတ်တယ်နော်ဒီတော့ပုံစံပြောမယ်ဆိုရင်တေတေနေတေဟုတ်ကလားဟိကနန်းဘုရားဘယ်လိုရှင်းနေလဲတေတေနေတေဟောဟောပြီနောက်တစ်ခါလာခဲ့နောက်တစ်ခါအတန်တရားကိုစားရမယ်မလားဘယ်စီမြင်လဲဟိအဘောဘကတော်လို့ဆိုတော့နှစ်ကတတိယမြောက်လုံအောင်မှာနှစ်ကရောက်နေပြီတတိယလုံအောင်များရေးမယ်နှစ်အောင်မှာတည်ရင်မယ်ဟုတ်ကလားဟဲ့နောက်တစ်ခါအဲနောက်မလုံလားဟိဘယ်စီမြင်လဲဟိဆွဲချတည်ဟုတ်တယ်နော်နောက်တစ်ခါရှေ့မလုံလားဟိရှေ့ဘယ်စီမြင်လဲဟိပောဝေကတုဆိုတော့ရေးမယ်နှင်းနှင်းဟုတ်တယ်မလားဟိကနန်းပုံစံလေးကိုပြောသားဆိုရင်နှင်းနှင်းတည်တည်ဒီတိုင်းမလားဟိနင်းနေတိတိဆိုတော့နောက်တခါအတန်တန်းကိုစားရမယ်မလားဟိတန်တန်းကိုစားရမယ်ဆိုတဲ့တပြိုင်နဲ့ဘာလာလာမလဲပုဗ္ဗကတော်လို့ဟုတ်တယ်နော်တန်တန်းကိုစားရမယ်ဆိုနှစ်ယောက်ရှည်ဆုံးနှစ်ယောက်မှတည်ရင်မယ်ဟုတ်လားဟိတည်ရင်ပြီးပြီဆိုတဲ့တပြိုင်နဲ့နောက်မှလိုတယ်မလားဟိဘယ်စီမြင်လဲဟိအပေရိသမဆွဲချမယ်နေတိတိဟုတ်လားဟိကနန်းမုတ်ဆန်လေးကိုပြောသားဆိုတေနေတိတိဟုတ်တယ်မလားဟိအဲ့ဒါတော့နောက်တခါပရမသောနောက်အတန်တန်းကိုစားရမယ်မလားဟိအတန်တော်တော့စရမယ်ဆိုတဲ့ဒီတိုင်းနဲ့ဘယ်စီမြင်လဲဟိဘောဘကတော်တော်နှစ်ကဒုတိယနေရာမှာရောက်နေတဲ့နှစ်အောင်မှတည်ရင်မယ်ဟုတ်ကလားဟိတည်ရပြီဆိုတဲ့ဒီတိုင်းနဲ့နောက်မလုံလားဟိအပရိသမမလားဟိဆွဲချမယ်ဟိတည်တည်ဟုတ်တယ်နော်ရှေ့မှာမလုံလားဟိရှေ့မှာလုံတဲ့ခါကျတော့ဘယ်စီမြင်လဲဟိဘောဘေကတုဆိုတော့ခါကျတော့ဒီလိုရှေ့မှာနှီးရင်မလားဟိနှီးရင်မနော်ကနန်းပုံစံပြောသားဆိုရင်နှီးတည်တည်တည်ဒီတိုင်းမလားဟိနောက်တကဒီတကအတန်တရကိုစားရမယ်ဟုတ်လားဟိနောက်ကရေးတာမိလားဟိရေးတယ်မင်းကမိတယ်နော်နောက်ကလိုက်တာကြီးတဲ့လူတွေတော့မိလားဟိအေးပြောတဲ့လူကတော့မိတယ်ကြီးကနေတွန်းပြောတာပဲကဲသူကသူမိမိမိတယ်တော့တွန်းတော့အုံနေပါပဲရှေ့သွားမယ်နောက်တကပုပ်ကတော်လို့မလားဟိအတန်တရစားရမယ်မလားပုပ်ကတော်လို့ပုပ်ကတော်လို့ဆိုတော့ရှေ့ဆုံးနှစ်ယောက်ဆိုတော့ထိတ်ကနှစ်စလုံးနဲ့ရှိတယ်အဲ့နှစ်လုံးအောင်မှတင်းရင်မယ်ပြီးမလားဟိနောက်တကနောက်လူတွေမလားဟိဘယ်စီမြင်လဲဟိဆွဲချမယ်တေတေတေအာလုံးတေတေလေးလုံးဖြစ်သွားမလားတေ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 လေးလုံးဖြစ်သွားမလားຢာပါတပါလားအလုံးစုံတေတေဖြစ်ပြီဆိုလို့ရှိရင်ဒါဟာပတ္ထရာဖြတ်တာပြီးပါပြီဆိုစဉ်လေးလုံးဘွဲကိုတကယ်လို့ပတ္ထရာဖြတ်မယ်ဆိုလို့ရှိရင်ဂဏန်းဘောင်းဘယ်လောက်ရမလဲဂဏန်းဘောင်းဒီလိုဂရုလဟုတွေရဲ့ပုံစံနေဒီပုံစံနေဒီကြတော့ပြောတော့တခိုင်းကို၃လုံးဆိုတော့တခိုင်း၃လုံးနဲ့နောက်ကနေလဟုဂရုတစ်လုံးလေးပို့မယ်ဆိုရင်ဒါလေးလုံးဘွဲဖြစ်မှာပေါ့ဗျာခရမလားဟိအဲ့ကြတော့16တန်းရဘယ်လောက်ရမလဲ16တန်း16မျိုးရမယ်တပါရတပါရပါရသူဆိုရင်ပြောတာနော်အဲ့ဒါတော့ဒီလေးလုံးဘွဲ့မှာတကယ်လို့ဆန်းကာထာများတကယ်လို့ဖွဲ့ရေးမယ်ဆိုလို့ရှိရင်16မျိုးပုံစံနေနဲ့အဲဂါရပုံစံနေဒီလိုထွက်လာနိုင်ပါ रे ပတ်ထားဖြန့်တယ်ဆိုတာဒါကပတ်ထားတာဖြန့်တာဟာ6လုံးဘွဲ့9လုံးဘွဲ့10လုံးဘွဲ့9လုံးဘွဲ့10လုံးဘွဲ့အဲ့တန်းဆိုရင်တော့ဒီလိုတို့10လုံးဘွဲ့လောက်ဆိုရင်အောင်မြေကြီးအောက်ကိုရောက်သွားလောက်ဒီကြီးရတယ်ဟုတ်တယ်မလားလေလုံးဘွက်ကို16တန်းဖြစ်သွားရင်မလားတကယ်လို့နည်းနည်းများလေများလေအောက်ထပ်မှာဘောဘောရပါမလားဟဲ့မဆန့်နိုင်ဘူးအဲ့ဒါတော့ဒါကိုဒီလိုဒါနောက်ထပ်ကဏ္ဍကိုဒါရှင်သံဃာရိကရှင်သံဃာရိကဒါတကယ်ဆန်းစရာထွန်လိုက်တာပတ္ထာဖြတ်နည်းရဒီနည်းဟောနောက်ထပ်ဒီလိုနောက်ထပ်ခိတ္တထွန်လိုက်အောင်မယ်ခိတ္တထွန်လိုက်တဲ့နည်းရတတ်တယ်လွယ်တယ်ရှင်သံဃာရိကထွန်းတာကတော့ဒါဒီခိတ္တတော့ဒါကဏ္ဍမဆန်းဘူးလေလကားနဲ့ထိုင်းတွက်နေတဲ့ကျေသမားတို့ဒါလေးကိုမြုံမြှောက်လုံနေကြတာပဲဒါခုနကဒီလိုသုံးလုံးဘွဲ့လုံးတယ်မလားသုံးလုံးဘွဲ့ဆိုလို့ရှိရင်ခုနကဏ္ဍနေခုနထွက်သွားတယ်မလားအဲ့ဒီကဏ္ဍနေတဲ့သူပို့လို့မှမရပဲနဲ့သုံးလုံးဘွဲ့ပုံစံမျိုးကိုသူကလည်းအဲ့လိုပတ်ထားအဖျားပြီးတော့ထိုးမယ်ဆိုရင်အဲ့ဒါပေါက်နေတာပေါ့ချဲနေတယ်မယ်ဆိုရင်ထားလိုက်အဲ့ဒါတော့ဒါကွာတော့ကြားတယ်တစ်ခါလေးကြားတယ်မှန်နေမှန်ဆိုတွက်တာတွက်တာမှန်တာမဟုတ်ဘူးနီးပေါင်းလူတွေကလူထောင်ချီးတွက်နေတာဆိုတော့ကြားတော့ပါတိုက်မသွားဘူးလားဟမ်ဒါလည်းသတိဒါဟိုဟိုမထိုးနဲ့လောင်းကစားဆိုတာဒါဘာမှလုပ်လို့ကောင်းတာမဟုတ်ဘူးဘုရားရှင်ကိုရောမြတ်ကဒါဟောပြီးသားရှိတယ်ရသင်ကိုရောမြတ်ကဒါမတွက်ထားတာရှိတယ်ရသင်ကိုရောမြတ်ကတွက်ပြီးတာရှိတယ်ဟိုကလင်တာရှိတယ်ရ
ရှင်ကတော့ချက်ကလင်းတာမရှိဘူးလားရှင်။အာမလုံရှိတယ်။ဘုရားရှင်ကတော့မြတ်လက်တော်ပြထားတာ။ဘုရားရှင်ကတော့မြတ်ထဲကျွမ်းကျင်တာရှိ ਉ မလား။လေးသိကျင်တဲ့ကဘာတဲ့ကလက်ပတ်တော်တွေ့ထားတာ။ဒီချက်ကလင်းနဲ့ပတ်သက်လို့ပြောမယ်ဆိုလို့ရှင်လေ။ဘယ်လိုတွေ့တာဆိုတော့အေးအဲ့တိုင်းတော့ဆက်လို့တော့မွဲမယ်တဲ့ဘာမှမလုံနဲ့တဲ့ဘုရားရှင်ကတော့မြတ်က။ဟုတ်ပလား။ဘုရားရှင်ကတော့မြတ်မွဲမယ်ဆိုတာရှိတယ်မလား။ဒုတ်သုံးချောင်းကိုရှေးလူကြီးတွေရှောင်းမယ်ဆိုတာရှိတယ်လေ။အဋ္ဌိတုဒ္ဒသူရတုဒ္ဒအခဒုဒ္ဒအခဒုဒ္ဒကိုရှောင်းချမ်းသာခြင်းချမ်းသာအခဒုဒ္ဒကိုမရှောင်းလို့ရင်ဘာလို့မလို့မွဲမှာဒါဘုရားရှင်ကလည်းကလင်္ဏထွက်ထားပြီဟုတ်လားဆက်လို့ကြည့်လေတခါနေရာပေါက်တာနဲ့တတိပြည့်တယ်မလုံးနဲ့ဆက်လို့ကြည့်ရင်မမွဲဘူးလားဒါကဏ္ဍနဲ့ပတ်သက်လို့ဆက်မင်းလို့ပြောတာဗျာဘုရားကလင်္ဏထွက်ပြီးသားတခါလေကြပြောတာအာဘုန်းကြီးဘုန်းကြီးပြန်လို့ကျင်သွားဟိုချဲတွက်တယ်မှန်ဘုန်းကြီးဖက်တဲ့လုံးချဲတွက်တတ်ဘူးလားတွက်တတ်တာပဲလို့ကလင်္ဏကြီးကြည့်နေတာပဲလို့ဟာလုံးသားမောင်ဟာဘဲကလင်နာတော့ကလင်နာတောင်မောကလင်နာဘာကလင်နာညာကလင်နာလိုက်ပြီတာအာမဘုရားကလင်နာဘုရားအတွက်တာဟာဘုရားအတွက်တာအတွက်တာဝလေးတင်ကျင်တဲ့ကဘာတင်အတွက်ပြီးတော့ပြောထားတာဘဲလို့တော့ဟောအဋ္ဌိတုဒ္ဒသူရတုဒ္ဒပထမဆုံးချမ်းသာခြင်းမမွဲအောင်ရင်လောက်မမလားဟုတ်တယ်မလားကြီးဘုရားကလင်နာနဲ့ချပြီးတော့ပြောလိုက်အဲ့ဒါမမွဲခြင်းဘာလို့ရမှာတော့မထိုးနဲ့ဟုတ်ကလားကြီးမွဲခြင်းဘာလို့ရမှာတော့ထိုးအဲ့ဒါကလင်နာထားလိုက်တာဆက်မိလို့ပြောတာပါသူများသိတော့မဟုတ်ပါဘူးဆဲအလုံးအသိကိုပြောပြတာအဲ့ကျတော့ဒီလိုဒါမှကြည်လိုက်ဟိုမထူအောင်ဆက်ပြီးလို့တွေးလို့ပြီးလို့ပေါ်အောင်ပြောလိုက်ပါအောင်မယ်တချို့ကဘာအတော်ကြားတယ်တချို့ကလက္ခဏာနေရှေကနာတိတ်ကောက်တယ်ဘာဖြစ်ဖြစ်သူကရှေကနာတိတ်ကောက်တယ်ဟွန်းဆက်ပြီးလို့ပြောအောင်မယ်ဟိုနာကမနာဘွားနာဆိုဒါကြီးစရာကောင်းလို့ပါဒီလိုတွေးတွေးကြည့်ခြင်းလို့ပါဟိုဒကမကြီးတယောက်ကဒီအပေါ်သွားဒကမကြီးတယောက်ကဘာလုပ်တာလဲအပေါ်သွားအပေါ်သွားတာတော့ကရှေသမားကဘာဖြစ်တွေ့လို့မရတဲ့ကကြသူကအဲ့ဒီအပေါ်သွားတာလေဟိုအကြောင်းကိုကြည့်ပြီးတော့ဟာဒါကြည့်ရတာဝတ်သက်သူကုန်းအစင်းအလိုက်သွားစီးသွားမှာမဟုတ်လားဗျာအဲ့ဒါကိုကြည့်ပြီးတော့ဟာဒီမှာရှစ်ပုံစံမျိုးတစ်လုံးပေါ်တယ်ဟေးဆိုပြီးတော့တကယ်ထိသိရှစ်ဆိုပြီးတော့တကယ်ထိုးလိုက်ပါလေအဲ့ဒါပေါက်သွားတာလေဒါကလည်းတွေ့တာဟုတ်သလားဟေးဘာဖြစ်သွားတာတော့ပေါက်သွားတာအဲ့ဒီကနေပေါက်တယ်ဟုတ်ကလားပေါက်တော့ဘယ်လောက်ဒီအောင်ပေါက်တယ်လဲဆိုဒုက္ခဘယ်လောက်ရောက်တယ်လဲနော်ဟာဒီဖွားကြီးကြောင့်မို့လို့ဒီညာဒီကနမှန်နေဟိမှန်နေမှန်နေဆိုတက်ရွာလုံးကအဲ့အဖွားကြီးကိုစောင့်ကြည့်ကြတာလေအပေါ်သွားမဲ့အချိန်ကိုချက်ဘလောက်မှန်တယ်လဲမပြောနဲ့အဖွားကြီးအမှတခါလဲစီးအောင်နေတယ်အပေါ့အပြင်းကိုမထွက်ရဲတာလေကဲချက်ချက်ဒုက္ခပေးလိုက်တာအဖွားကြီးအပြင်းထွက်ရဲသလားတက်ရွာလုံးစောင့်နေတယ်ဒီဖွားကြီးကမှန်နေမှန်နေမှန်နေဆိုတော့မှန်လားဘယ်စိမှန်လားဆိုတော့တကယ်အစိမှန်လားဆိုတော့ तू အပြင်းထွက်ရဲသလားဒီစရာဒါစက်မင်းလို့ပြောတာကအဲ့လိုလေဥကြောင်းကြောင့်မလုပ်ကြနဲ့ဟုတ်ကလားကြီးဒါမဟုတ်သူကသူကြိုက်ရှင်လို့ကြိုက်တော့တာသူကသူသံသီးကြွေကြိုက်ခြင်းနေကြိုက်ဆိုတော့ကဲဆက်သွားကြမယ်အခုဒီပြောတော့အခုဒီကကဏ္ဍမျိုးသွားမယ်ဒါကဘာနည်းလဲဆိုပဋ္ဌာန်ဖြန်နည်းဟုတ်ကလားကြီးပဋ္ဌာန်ဖြန်ပြီးပြီဆိုတဲ့တိုင်နဲ့အခုဒီလိုတော့ဒီကနေ့ခုသွားမှာကပဋ္ဌာန်နည်းပြီးတော့နောက်တစ်ခါဒုတိယနည်းဘာနည်းလာမလဲနတ်္ထနည်းလာမယ်ရှင်နေပါဘာလဲဘာနည်းလာမလဲနတ်္ထနည်းဟုတ်လားကြီးနတ်္ထနည်းစီမင်းပြောမယ်နတ်္ထနည်းစီမင်းပြောမယ်နဗနက္ခတာနတ်္ထနိစီမင်းပြောမယ်ကဲနတ်္ထနိဆိုတာပျောက်ဆုံးသောလောကရုရှာနိပျောက်ဆုံးသောကရုလောရှာနိဒါနတ်္ထနိနော်နတ်္ထနိဒါနှဲ့နဗခါရပျောက်ဆုံးသောကရုလောရှာနိပြောမယ်စီမင်းပျောက်ဆုံးသောအစဉ်နံပါတ်ကိုတည်ပျောက်ဆုံးသောအစဉ်နံပါတ်ကိုတည်နှစ်ဖြင့်စားပျောက်ဆုံးသောအစဉ်နံပါတ်ကိုတည်နှစ်ဖြင့်စားအကျွမ်းမရှိလျင်တည်းဟုမှတ်ပါအကျွမ်းရှိလျင်နှစ်ဟုမှတ်ပါအကျွမ်းမရှိလျင်တေဟုမှတ်ပါအကျဉ်ရှိလျင်နှစ်ဟုမှတ်ပါတသဤကထိတ်စည်းပထမကဏ္ဍခြားခြင်းဖြစ်သည်ထိတ်စည်းတဲ့နေမင်းတိုင်းတော့ထိတ်စည်းတွေပါရှိကုန်ရှင်ပါထိတ်စည်းဟုတ်လားဒီခေတ်မှာထိတ်စည်းမို့အဲ့ဒီကတည်းကထိတ်စည်းရပေါ်နာဗာလေထိတ်စည်းပထမဆုံးကဏ္ဍဖြစ်သည်ထေစီပထမဆုံးခဏပထမခဏခြားခြင်းဖြစ်သည်နံပါတ်2စီမင်းနံပါတ်2စီမင်းဒုတိယခဏခြားရ၌
ဒုတိယကဏ္ဍဆာယ၌ပထမကဏ္ဍတွင်နီးမှာပထမကဏ္ဍတွင်နီးမှာစာကျွင်းနဲ့ဆက်လက်ကိုပေါင်း၍တည်ပါစာကျွင်းနဲ့ဆက်လက်အကျွင်းနဲ့လက်စာကျွင်းနဲ့ဆက်လက်ကိုပေါင်း၍တည်ပါစာကျွင်းနဲ့ဆက်လက်ကိုပေါင်း၍တည်ပါစာကျွင်းနဲ့ဆက်လက်ကိုပေါင်း၍တည်ပါရခင်ကလို့ထက်ကလို့ပေါ့ပမာဆိုထက်ကလို့အကျွင်းမရှိလျင်တည်ဟုမှအကျွင်းရှိလျင်နှစ်ဟုမှအကျွင်းမရှိလျင်တစ်ဟုမှအကျွင်းရှိလျင်နှစ်ဟုမှနံပါတ်3တတိယကဏ္ဍဆာယ၌တတိယကဏ္ဍဆာယ၌ဒုတိယကဏ္ဍတွင်နီးမှဒုတိယကဏ္ဍတွင်နီးမှဒုတိယစာကျောစာကျွင်းနဲ့စာလက်ကိုပေါင်း၍တည်ပါစာကျွင်းနဲ့စာလက်ကိုပေါင်း၍တည်ပါစာကျွင်းနဲ့စာလက်ကိုပေါင်း၍တည်ပါနှစ်ဖြင့်စားပါယခင်ကလို့ချက်ကတန်းကလို့အကျွင်းမရှိရင်အကျွင်းမရှိရင်တက်လို့တေဟုမအကျွင်းရှိလျင်နှစ်ဟုမနံပါတ်၄နံပါတ်၄စတုဒ္ဓကဏ္ဍစတုဒ္ဓကဏ္ဍပစ္စမကဏ္ဍစသည်ရှားရ၌ထပ်ဆင့်မိတွက်ပါနံပါတ်၄စတုဒ္ဓကဏ္ဍပစ္စမကဏ္ဍဏ္ဍဆာယ၌ထပ်ဆင့်မိတွေ့ပါရှားမနော်ဒါကနတ်ထနီဟုတ်ပဲနော်နတ်ထနီမလိုက်နတ်ထနီဆိုတာအတန်းပြောက်ရှာနေခိုင်းနတ်ထနီကိုတွက်မယ်ဆိုတော့ကိုသူကခွနလေးတော့ဩခွနတော့ကပဋ္ဌာယဖြန့်အောင်တော့ပြီးမှတစ်ခါပြန်ပြီးတော့ခဏဗတ္ထာဖြန့်လာတာကြီးခဏမဖြတ်သေးဘူးနော်ဖြတ်သွားရဖြတ်ပြီဖြတ်ပြီဟောပဋ္ဌာဖြန့်နည်းကိုတော့ तू ကပထမဆုံးအရင်ဆုံးကြီးရမှာဟုတ်လားကြီးဒီနည်းမျိုးကင်မလောက်ထင်ဘူးဒီတော့ပဋ္ဌာဖြန့်နည်းကိုအရင်ဆုံးပြမှာဟုတ်ကလားကြီးပဋ္ဌာဖြန့်ထားတဲ့ဟာကိုမှကြီးရမှာနော်ရှင်မင်းသားရှင်မင်းသားအားလုံးဖြတ်တာပဋ္ဌာနည်းကိုအစာမဖြတ်နဲ့ခုမှပြန်ဖြတ်မယ်ခဏနောက်ဆုံးနည်းနဲ့ကဏ္ဍဖြန့်ပြအောင်ဟုတ်လားကြီးရှင်မင်းသားအဲဒီတော့ခုဆိုလို့ရှိရင်ပဋ္ဌာခဏကဒီဆန်းစရာဖြန့်နည်းမဝင်နဲ့ခန္ဓာကောင်ကပဋ္ဌာဖြန်နည်းပုံစံနဲ့တပြည့်သင်္ခါတမျိုးပြန်ခံလို့မရဘူးလားဆိုရတယ်ဒီလိုဒါထွင်းပြဟုတ်လားနော်ခန္ဓာ16တန်းပြေသွားမလားကြီး16တန်းကိုခလောက်ခန္ဓာကောင်ကတော့မခက်သေးနဲ့ဒီလိုပဋ္ဌာနီးဒါချဲနီးတွေဆိုတာအဲ့နီးတွေပဲဟိုအဲ့နီးရောမဟုတ်ပေါ့တော့သင်္ခါပညာခေါင်းကောင်းတဲ့ကောင်ပုံကိုယ်တွေကထွင်းထွင်းပြီးတော့ချကြည့်ဒီလိုဒါခန္ဓာကဏ္ဍမျိုးထွက်လာအောင်ထွင်းပြမယ်စီတာသင်္ခါသမားတွေသင်္ခါသမားတွေဒီနေ့မှပါတယ်အဲ့ကြတော့သင်္ခါသမားတွေအတန်းဟိုဒီကနီးတနီးထွင်ပြီကြည်ပါအဲ့တော့ဘယ်လိုရင်းမလဲဆိုရင်နှစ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 ်လေးလုံးရေးထားရေးပြီလားရေးပြီနော်ရေးပြီတဲ့အခါမှာအဲ့နှစ်လေးလုံးရေးပြီးပြီဆိုတဲ့အခါကျတော့သူနဲ့မဆိုင်ဘူးခုတပြည့်တော့လုံးမှာအဲ့နှစ်တည်းရဲ့အထက်မှာနှစ်လေးလုံးရဲ့အထက်မှာရေးမယ်တေးစာရုပ်တက်မယ်နှစ်နှစ်ရဲ့စာရုပ်တက်မယ်လေးလေးရဲ့စာရုပ်တက်မယ်ရှစ်ဒါအထက်ကအဲ့ဒီကောင်မြင်းချောင်းချလာအဲ့ခုနှစ်နှစ်နှလုံးနှစ်အတန်းနဲ့အခုပြထားတဲ့အတန်းနဲ့မြင်းချောင်းချလာလက်ရှင်နေမင်းလားချပြီနော်ကြည်တာဒါနီးပဲဒါဒါပြီးတော့နီးထွန်လိုက်ခေါင်းကချဲစနစ်လိုပဲစဏ္ဍငါးကြီးသားကအထုမပုပ်ပကာတော်တော်ပုပ်ပဲဇရုဒီပါရှုပ်နေတရားမရှုပ်ခုကျတော့တင်းနဲ့လေးရှစ်ဒါခေါင်းကဒါဓမ္မတတ်တစ်ခုပေါ့ဒါတင်းနဲ့လေးရှစ်နော်တင်းနဲ့လေးရှစ်ဆိုတာတစ်ကိုဇာတို့တို့ရင်နှစ်မလိုက်နှစ်ကိုဇာတို့တို့ရင်လေးကိုဇာတို့တို့ရင်သူ့ကိုဘယ်လိုလုပ်မလဲဆိုရင်တောင်ဆုံးဖြာကဏ္ဍကိုအရင်ဆုံးလုပ်လို့မယ်တောင်ဆုံးဖြာတန်းတော့တောင်ဆုံးဖြာတန်းကရှစ်မရှိဘူးလားရှစ်ရှိတဲ့အတွက်တောင်ဆုံးအဖြာမှာနှစ်ကဏ္ဍရှိရမလားအဲ့ရှစ်ရှိတဲ့အတွက်နှစ်တည်းရှစ်လုံးတန်းရေးသွားရင်လားရေးမယ်နှစ်တည်းရှစ်လုံးတန်းရေးသွားဟုတ်ပြီလားရှစ်လုံး
ပြီးပြီနော်ပြီးတဲ့အခါကျတော့တခါအဲ့ဒီရှင်းလုံးအတိုင်းတစ်တည်းအောက်ထဲကျောင်းဆွဲသွားရင်လားတစ်တည်းတစ်တည်းအောက်ထဲဆွဲသွားဒါဘာမှစဉ်းစားမရဘူးဒါတော့အဲ့ရှင်ဘူးလို့ဆွဲရရဘူးလားဟိရဘူးလားရတယ်နော်အခုဆွဲပြီးသားမလားဒါပြီးသားပဲဒါရှစ်ကနားဝင်ကြည့်ပြီးတော့နှစ်ရှစ်လုံးဆွဲမယ်တစ်ရှစ်လုံးဆွဲမယ်ပြီးသားမလားသူကနားဟောဆိုတာတခါရှစ်တန်းကိုပြီးတဲ့အခါကျဒီတော့၄တန်းမတွေ့ဘူးလားတစ်ခါ၄တွေ့တော့မလားကိုကတောင်ဆုံးဖြားပြီးတော့တောင်ဆုံးဖြားရဲ့ဒီဘက်ကအတန်းကိုရေးတော့မှကြလေးအထက်ဆက်ကလေးမတွေ့ဘူးလားလေးဆိုတော့ကိုနှစ်တည်းလေးလုံးရေးသွားနှစ်လေးလုံးရေးသွားဟုတ်ပြီနှစ်လေးလုံးရေးပြီးတော့ခါကျတစ်လေးလုံးဆက်ရေးဟုတ်ပြီတော့ကနှစ်လေးလုံးဆက်ရေးအောက်တန်းကိုပြီးအောင်ရေးမှာနောက်တော့ကတစ်လေးလုံးဆက်ရေးအောက်တန်းပြီးသွားပြီမလားဒါပြီးသွားပြီဒါနောက်တစ်ခါလာခဲ့ဒီတခါတတိယဟိုဘက်ကတောင်ဘက်ကယူလို့ကျင်တတိယအတန်းကိုရေးမှဆိုတော့နှစ်မတွေ့ဘူးလားအထက်ကဟိုကြီးကြတော့နှစ်တွေ့တယ်နော်အဲဒီကျတော့နှစ်ခေါင်းကအထက်တန်းနဲ့နှစ်နဲ့နဲ့နှလုံးရေးပြီးနောက်တစ်ခါတင်းနှလုံးရေးနှစ်နှလုံးရေးတင်းနှလုံးအိုက်တိုင်းသွားပါဘယ်ပြန်ညာပြန်ရေးဆိုတော့အောက်တီအောင်မရောမချင်းအောက်တီအောင်မရောမချင်းအရှင်ဘူးလို့နဲ့ရေးလို့ရတယ်ပတ်တရားမှားရပါရှိဘူးပြီးမလားဤနောက်တာပထမဆုံးအတန်းမကြမ်းဘူးလားကျန်တယ်ကျန်တဲ့ခါကျတော့အဲ့တက်ကိုနှစ်တလုံးသူကတက်ကတက်ပဲရှိရမလားအဲတလုံးဘယ်ပြန်လည်းပြန်ရေးတော့နှစ်တအောက်ထီအောင်မရောမချင်းသွားမိမလားဒါခက်တဲ့ပတ်စံအဖြစ်ဟုတ်ပြီလားဗာမမားပြန်ရှိသေးလေအိတ်ရှင်မှုတွေနဲ့လုံးလုံးမရဘူးလားအင်းခုနပုပ္ပကဒေါ်လို့အပရိသမားနဲ့ချွေးပြောင်လို့အမှတော်စင်းစားဒါစင်းစားပြန်လူလားဤဟဲ့ဒါသူဒီလိုဒါထွင်ဆိုလို့ချင်းအခုဒီလိုခေလူတွေပေါင်းထွင်လိုက်တော့ဒါပြီးတော့သင်္ချာပညာသဘောပေါက်လို့ချင်းထွင်လို့ရတယ်ဒါသင်္ချာပညာကိုသဘောပေါက်လာပြီဆိုရင်လောက်ချင်လို့လုပ်လို့ရတယ်ဆိုတဲ့သဘောတရားလေးဟောဒါပတ်စာဖြန့်ထားတာခုနပြောတော့ပုဂ္ဂတော်တော်ဆိုဒီတွေ့နေရတာမသက်မတူပဲရှိမယ်ခုနကဏ္ဍပုံစံဒီပုံစံမဲထွက်လာအောက်မှာတည်လေးလုံးထွက်မလာဘူးလားထွက်တယ်နော်အဲခုနဟာကြီးလေဒီပုံစံနဲ့ဟောခုနကပုံစံနဲ့ဒီပုံစံမှာဆိုတာကိုသဘောပေါက်နောက်တကကိုကတကယ်လို့ပေါ်ပတ်ထရာဒီပတ်ထရာဖြန့်ပြပြီးတော့ရှားပြပါဆိုရင်ဒီနေ့တိုင်းဖြန့်ထားလိုက်လွယ်တယ်ဘာမှကြားစရာမလိုဘူးကိုင်းထားလိုက်အဲ့ဒါတော့ဒီတို့ဒီခုနကတည်းက၄လုံးပဲဆိုတော့၃လုံးပွက်လေခုနက၃လုံး၄လုံးဆိုရဲ၄လုံး၅လုံး၆လုံးလေခုနတိုင်းသွားမှာနော်စာရုပ်တက်သွားမှာနော်ဟုတ်လားတကယ်လို့၅လုံးပဲဆိုရင်ရှေ့နောက်ကတော့ဘာဖြစ်သွားမလဲ၁၆ဖြစ်သွားမလားခုနမလားဤနောက်တက၆လုံးပဲဆိုလို့ချင်း၁၆ရဲ့နောက်တကစာရုပ်တော့၃လုံးပဲမဖြစ်ဘူးလားအဲ့တိုင်းတော့ကိုင်းထားလိုက်တော့ဒီတို့အခုဒီနေ့နတ်ထဏီကိုပြောကြတော့နော်နတ်ထဏီပြောတဲ့အခါကျတော့နတ်ထဏီဆိုတာဘာလဲဆိုတဲ့အခါမှာတထမရှာမဖြတ်မင်းနဲ့ရှာမင်းနီးအဲဒီတော့နတ်ထဏီဆိုတာဘာပြောတာတော့ဆိုတော့ तू ကဒီလိုလုပ်ချင်တာကနတ်ထဏီဆိုတာခုနပါလားကြောက်လို့တော့ပါလေကြောက်ဆုံးတော့ဘရုလုရှာနေဟုတ်သလားခုတကယ်လို့ပတ်ထဏီဖြတ်မထားလို့ဆိုရင်အရှင်များတို့ဒီကုပ္ပတ္ထရဖြန့်တာလေးလုံးဝမှာ6တန်းမြောက်ကကဏ္ဍဘလောက်ရှိတယ်ဆိုလို့ချင်းပတ္ထရကြီးပြန်ဖြန့်မကြည့်ရဘူးလား9တန်းမြောက်ကဘလောက်ရှိတယ်လဲဆိုလို့ချင်းလဲပတ္ထရဖြန့်ပြီးမှခုနအတန်းကြီးကိုအချားရှိသွားလုံးမကြည့်ရမှာမလားမကြည့်ဘူးသူကကဏ္ဍနဲ့ရှာတော့အဲ့ဒါတော့9လုံးဘွဲကိုစမ်းမယ်အဲ9တန်းမြောက်မှာကဏ္ဍဘယ်ပုံစံရှိတယ်လဲဆိုတာစမ်းမယ်ဟုတ်ကလားစမ်းမယ်နော်9တန်းမြောက်တန်းကကဏ္ဍပုံစံရှိတယ်လဲဆိုဒီလိုပတ္ထရမဖြန့်ရဘူးလားမဖြန့်ဘူးတွက်နီးနဲ့ရှာမယ်ဒါကျန်တာငါးရိတာဆွတ်ထားတဲ့ဤတိုင်းငါးကိုတီးလိုက်ပေါ့ဘာလို့ရမလဲငါးကိုတီးထားမေးတီးထားလားဟေးဟိုအကျန်းသာပြောမစင်ငါးကိုတီးထားခုသူစင်းမြန်းတိုင်းဆိုငါးကိုတီးပြီးတော့နှစ်နဲ့စားမဟုတ်လားငါးကိုတီးပြီးတော့ဘာနဲ့စားမလဲနှစ်နဲ့စားနှစ်နဲ့လီဘလောက်လဲမိတယ်နော်မိလားဟေးနှစ်နဲ့လီဘလောက်လဲလေးဆိုတော့ကိုတင်မကျွန်းဘူးလားကျွန်းနေတယ်တစ်ကျွန်းတဲ့အခါကျတော့တဲ့အကျွန်းရှိလို့ရှိရင်တက်လို့မှတ်ထားပါလေဟောတနည်းကတောင်းကမှတ်ထားပရမသောကဏ္ဍလေးကိုမှတ်လိုက်ကြိုတိကဗျာဘာကိုရှာမလဲဆိုရင်လေးလုံးဘက်ကိုရှာမယ်ရှင်းနေမလားဟုတ်လားဘယ်နှလုံးဘက်ရှာမလဲလေးလုံးဘက်ရှာမယ်ဆိုတော့ငါးရမ်းဘက်ကိုရှာမယ်ဆိုတော့ငါ့ဟိုဒီနှစ်နဲ့စားတယ်နှစ်နဲ့စားတော့ကောနှစ်နဲ့လီလေးဟုတ်ကလားဟေးနှစ်နဲ့လီဆိုတော့ကိုကျော်လေးဆိုတက်မကျွန်းဘူးလားအကျွန်းရှိနေလို့ရှိရင်ဘယ်လိုမှတ်ထားမလဲနှစ်ကလေးတနည်းလေးမှတ်ထားမတားနှစ်တလုံးရပြီထိတ်ကြီးကနန်းရပြီဟုတ်ကလားဟောနောက်တကဒုတိယကနန်းရှာတော့မယ်ဘယ်ကနန်းရှာတော့မလဲဒုတိယကနန်းရှာလို့ရှိရင်တဲ့ခုနတော့ကပထမဆုံးတွက်နီးကရှားထားတဲ့လက်နဲ့ချွင်းနဲ့ပေါင်းပါတဲ့လက်နဲ့ချွင်းဆိုတော့ခုနတော့ကနှစ်နဲ့လီလေးဝင်ထားတာလက်ကနှစ်မရှိဘူးလားအကျွမ်းအတက်မရှိဘူးလားပေါင်းတော့သုံးမနေဘူးလား
ုံးကိုမြန်ဒီဒုတိယကဏ္ဍရှာတော့မယ်သုံးကိုတီးထားပြီလားသုံးကိုတီးထားပြီလားနှစ်နဲ့စားမယ်နှစ်တလီနှစ်ဟုတ်ကလားနှစ်တလီနှစ်ဆိုတော့အကျွန်းဘယ်လောက်လဲဆိုတော့၄ဟုတ်တယ်နော်အကျွန်းရှိနေမလားအကျွန်းရှိနေရှင်နှစ်ပဲပြန်မှတ်ပါတဲ့ခုနပထမဆုံးမှတ်တာလည်းနှစ်ကဏ္ဍနောက်မှာနှစ်ကလေးပြန်ရေးတာပါနှစ်ကလေးရေးတာနှစ်နှစ်ရပြီတော့နှစ်နှစ်ရပြီဆိုတဲ့အခါကျတော့ဒီကတတိယလုံးရှာတော့မယ်ဟုတ်ကလားကြီးတတိယလုံးရှာတဲ့အခါကျတော့တစ်ရှိမယ်လက်ကတစ်ရှိမယ်အကျွန်းကတစ်ရှိမယ်ဒီနှလုံးကိုပေါင်းမယ်ပေါင်းတော့ဘယ်လိုဖြစ်မလဲနှစ်နှစ်ကိုတီးမယ်ပြန်တီးထားမယ်နှစ်ကိုပြန်တီးထားမယ်တီးပြီတီးပြီနော်တီးပြီးတော့တခါနှစ်နဲ့တခါများစားမယ်စားမယ်နှစ်တလီနှစ်ဟုတ်ကလားကြီးပြတ်မတော့လားဟိုတုံညာချွင်းနေတယ်မလားအဲ့လိုအကျွန်းမရှိလို့ရှိရင်တစ်ပြန်မှတ်ပါတဲ့ပြန်မှတ်ခုနကနှစ်နှစ်နှလုံးရသွားပြီဒီမှာတတိယလုံးကဘာဖြစ်မလဲတစ်ဖြစ်တော့မယ်အကျွန်းမရှိလို့တစ်ဖြစ်သွားပြီနှစ်နှစ်တစ်ဟုတ်ကလားကြီးနေတဲ့ဖြစ်သွားပြီနော်ဒီတခါဘယ်လုံးရှာတော့မလဲဆိုရင်ဒါသရုပ်ကလုံးရောက်ရှာတော့မယ်ဟုတ်လားသရုပ်ကလုံးရောက်ရှာတဲ့အခါကျတော့ထုံးကန်တိုင်းခုနတတိယကဏ္ဍကိုပြန်ပေါင်းမယ်တုံညာနဲ့တင့်နဲ့ပေါင်းမယ်မလားဟိတုံညာနဲ့တင့်နဲ့ပေါင်းပေါင်းလိုက်တော့တက်ပဲမလားဟိတက်ကိုတီးတက်ကိုတီးပြီးတော့တခါနှင်းနဲ့ပြန်စားမယ်နှစ်ကိုတီးပြီးတော့ဘာစားမလဲတက်ကိုတီးဘာနဲ့စားမလဲပြန်စားမယ်သူမလောက်တာလောက်တာမဆိုင်ဘူးစားတာစားမှာပဲလောက်လောက်မလောက်လောက်စားမှာပဲမုန်းတကူနဲ့နှစ်ပါးစားလို့မရဘူးလားဟိလောက်လောက်မလောက်လောက်စမ်းပါပဲလေးရောက်လည်းစားလို့ရတယ်ခွဲစားလို့ရတယ်ဟုတ်ကလားအဲ့ဒါတော့ဒါမှတက်ကိုတက်တက်ခုနကဘာလဲပေါင်းလိုက်တော့ခါတက်မလားကြီးတက်ကိုတက်ပြီးတော့နှစ်နဲ့စားမယ်နော်နှစ်နဲ့စားပြီးတော့ဒိုင်းဒီကြတော့နှစ်တလီနဲ့ဝင်လောက်သေးလားနှစ်တုံညာလီတုံညာဝင်လိုက်ဝင်လိုက်တဲ့ခါကျတက်မကျွန်းဘူးလားအကျွန်းရှိနေတယ်မလားအကျွန်းရှိနေတဲ့အတွက်သူ့မှာဗာပြန်ရင်းမလဲနှစ်ပြန်ရင်းနှစ်ပြန်ရင်းလဲသရုပ်ရကနာဘာလဲနှစ်ဟုတ်ကလားကြီးအဖြေထွက်တာပြီခုဒီလိုတွက်ထွက်တာကနန်းနှင်းနှင်းတဲနှစ်ဟုတ်ကလားအဖြေထွက်တာဘယ်လိုထွက်တာလဲနှင်းနှင်းတဲနှစ်ထွက်ထားတဲ့အခါကျတော့ငါးရမ်းမြောက်သည်နှင်းနှင်းတဲနှစ်ဖြစ်ရမယ်တဲ့ငါးရမ်းမြောက်သည်ဘယ်လောက်ဖြစ်ရမလဲကာရှင်နေမင်းကြီးလိုက်ငါးရမ်းမြောက်ကိုဆက်ကကြီးပြတ်လိုက်တာ1 2 3 4 5ငါးရမ်းမြောက်တွေ့ပြီလားငါးရမ်းမြောက်သည်နှင်းနှင်းတဲနှစ်ဖြစ်နေရမယ်တဲ့ဟုတ်တလားဒါပဲနတ်ခနီးဆိုတာအတန်ပြောက်တဲ့ဂရုလဟုကိုရှာနေဖြစ်ပါတယ်ရှင်းလားဟေ့သဘောပေါက်ကြလားနတ်ခနီးနတ်ခနီးဆိုတာဗမာလိုဆိုရင်အဲ့ဒီပထရဖြတ်ထားတယ်ပြောက်နေတယ်ဂရုလဟုကိုရှာနေဖြစ်ပါတယ်ငါးရန်းတော့ကြည့်တယ်ငါးရန်းဘယ်လောက်တုံးกว่าလို့ပြောရင်အဲ့တန်းရှာ6နန်းဘယ်လောက်တုံးกว่าဆိုရင်အဲ့တန်းရှာ9နန်းဘယ်လောက်တုံးกว่าလဲအဲ့တန်းရှာနောက်တစ်ခါတစ်ခါဆက်ပြောပြမယ်နောက်တစ်ခါဆက်တက်ပြမယ်အားလုံးဖြစ်မယ်ဖြစ်ပြီးတော့နောက်တစ်ခါကဏ္ဍတစ်လုံးရှာမယ်ကဲပြောပါဝိလာဒပါမယ်နော်ဝိလာဒပဲဘယ်တန်းရှာရင်တော့ရှာရင်လည်းတန်းပြောလိုက်ဘယ်တန်းရှာရင်တော့ပြောပြောပြောပါပတ်သိစဉ်းစားမနေပါနဲ့ရှာရင်လည်းတန်းပြောလိုက်ဘယ်တန်းရှာရင်တော့နှစ်ခါလောက်မမိမလဲကဲပြောပါကဲအားလုံးကပြောရင်တော့ဘယ်နဲ့ဘယ်တန်းရှာပြရမလဲရှစ်တန်းမြောက်ရှာဟုတ်ရှစ်ဒီရှစ်ဒီမယ်နော်ရှင်းပြီလားဟေ့နှစ်နဲ့စားမယ်ဟုတ်ပြီလားဟေ့နှစ်လေးလီရှစ်ဟုတ်ကလားဟေ့နှစ်လေးလီရှစ်ဆိုတော့ပြတ်ထွက်မတော့လားပြတ်ထွက်သွားတယ်သုံးချောင်းမလားဟေ့အချွတ်မရှိဘူးတက်လို့မှန်းတက်ဖို့တနည်းအားလေးကိုတက်လို့မှန်းလိုက်မှတ်ပြီနော်နောက်တစ်ခါနှစ်လေးလီရှစ်ဆိုတော့လက်က၄ဒီဘက်က၃ညသုံးချောင်းနဲ့၄နဲ့ပေါင်း၄၄ပြန်ပြီးမယ်နှလုံးယောက်ကဒုတိယယောက်ကနန်းကိုရှာတော့မယ်လေဒီတိုင်းမလားနင်းနဲ့စားမယ်နဲ့နဲ့လီလေးဟုတ်ကလားကြီးနဲ့နဲ့လီလေးဆိုတော့ပြတ်မသွားဘူးလားတုံညာကျွင်းနေတက်လို့မှတ်မယ်တက်တက်ရပြီဟုတ်ကလားကြီးအဲ့တော့နှစ်နဲ့လမ်းနဲ့အကျွင်းနဲ့ပေါင်းမယ်လေးနဲ့တုံညာလေးနှစ်နဲ့လီလားဟုတ်လားနှစ်နဲ့တုံညာနဲ့ပေါင်းမယ်နှစ်နဲ့လီဆိုလမ်းနဲ့အကျွင်းနဲ့ပေါင်းမယ်လေအဲ့ဒါတော့နှစ်နဲ့တုံညာနဲ့ပေါင်းနှစ်ပဲမလားကြီးနှစ်တီးထားနှစ်တီးပြီနော်နှစ်တီးပြီဆိုတဲ့ကြိုင်နဲ့နှစ်နဲ့စားမယ်နှစ်တလီနှစ်ဟုတ်တယ်နော်နှစ်တလီနှစ်ဆိုတော့ပြတ်မသွားဘူးလားတုံညာကျွင်းတယ်တုံညာကျင်းတဲ့အတဲတခါထပ်ပြီးတော့ဘာမှမလဲဆိုတက်ပဲဆက်မှတ်တက်သုံးလုံးပြီးသွားပြီနော်တက်သုံးလုံးပြီးသွားပြီအဲတက်သုံးလုံးပြီးသွားတော့တခါကျတော့ဒီလိုဒီတခါသူကလက်ကတက်မလားဟေ့အကျွင်းကတုံညာနဲ့ပေါင်းတော့ဒီဒီတက်ပြီးတော့တက်ကိုတီးတက်ကိုတီးပြီးတော့နှစ်နဲ့စားမယ်စားတော့နှစ်တုံညာလီတုံညာမလားဟေ့ဟောကျွင်းမနေဘူးလားဟေ့နှစ်သရုပ်ရကနာနှစ်တွေ့ပြီနောက်မှနှစ်ကိုတွားတော့ရေးလိုက်တေတေတေနှစ်ဒီလိုထုတ်တဲ့အခြေခံဒါမှမဟုတ်လားရှစ်တန်းမြောက်မှာတေတေတေနှစ်ဖြစ်ရမယ်ဟုတ်တယ်နော်က
ကံစစ်တမ်းများကိုရှင်နေမင်းကလက်ထောက်လို့ကြီးပါမယ်အားလုံးကနဝလာရီတာ၄နေ3 4 5 6 7 8စစ်တမ်းရောက်လို့ပြီလားစစ်တမ်းရောက်ကနန်းသည်တေနှစ်ဖြစ်ရမယ်တဲ့ဖြစ်သလားဖြစ်သလားဟိဖြစ်တယ်နော်ဒိုင်းဒါသဘောတရားရှင်းပါဟိတွဲ့နီးနတ်ထနီးကိုတွဲ့နီးဟာရှင်းပါကကောင်းရှင်းတယ်နော်အဲအဲ့လို့ဆိုတော့ဒီလိုနတ်ထနီးလေအောင်မြင်သွားပြီလို့ပြောလို့ရတယ်ဟုတ်လားဟေ့ရှားခြင်းနဲ့တန်းရှားမပြင်းလို့ကြောက်ဖို့ဒါလေးကလုံးတဲ့မှာလေသင်္ချာပညာနဲ့ပတ်သက်ပြီးတော့နှစ်ပေါင်းငွေများစွာကဒီနေရာဒီမှာသူများပြစင်အဆန်းဆန်းတက်ပြီးဒီနတ်ဆန်းနီးလေးပြောပြစမ်းမှဆိုပြောပြတတ်မှကောင်းမယ်မပြောပြတတ်ရင်ကောင်းမလားဟေ့လာခဲ့ဆန်းတက်တာပြီးတော့ဘာဖြစ်ရမယ်နတ်ဆန်းနီးရပြီနော်ရပြီဆိုတဲ့အခါမှာဒီလိုဒီခုဒီမှာဆိုရင်ဒီတစ်ခါလာမှာကသဗ္ဗကလကရိယာနီးလာမယ်နဲ့တွေ့ဟုတ်လားဟေ့ဥဒိဋ္ဌနီးလာမလားဩဒိဋ္ဌနီးကမခက်ဘူးမခက်တဲ့အတွက်ဒီလိုတို့ဒါအချင်းရိုက်သွားလိုက်မယ်မရတော့ဘူးလားအာအဲ့လိုရဒီနိုင်ရီကဘာမှမပြပါလားနိုင်ရီလှုပ်တာပေါ့နိုင်ရီကိုတစ်ခါလဲအချင်းကိုတိုက်တာအဲ့လိုနိုင်ရီချိန်တိုက်တာမှအချင်းကြီးကောင်းပါအဲ့နိုင်ရီနဲ့လှုပ်လှုပ်ရတာဆိုတော့အဲ့ကြတော့ခါလဲဒါပါဒီလိုဒီနေ့ကူရောက်နေတာကကူဒီသတ္ထဆိုတဲ့ခါကျတော့ဒီလိုပြန်ပြတော့သေချာလှုပ်ကြတော့ဒီအခန်းကဟိုဒီလွယ်ရတော့လွယ်ပါလေအခုဒါတို့စလုပ်တဲ့ခါမှာအမြတမ်းခက်တယ်အခုကတက်ပြထားတာဆိုတဲ့ခါကျတော့ဒါကသူများကုသသမေစားသလိုပဲအဲတို့စတော့ကကိုယ့်အကိုရှေးတုန်းကမချကြဘူးဒီစားရအမချတဲ့ခါကျတော့ကိုယ့်အကိုစားကြည့်ပြီးတော့တွေ့ရတာကျတော့ဒီကနန်းစားဟုတ်ကနန်းလူပြထားတာကကျတော့ခက်ပါတယ်အဲတော့ဒါအခုဆိုလို့ရှိရင်ဒါကညပြန်လှုပ်ကြရောက်တယ်ဆိုလို့ရှိရင်သေချာပြန်တဘာနဲ့တဘာစီစဲပြီးတော့တခါလည်းပြန်တွက်ကြည့်ရလားမရလားပြန်တွက်တန်တက်ပြီးတော့ဒီအမျိုးမျိုးစူးစမ်းပြီးတော့လုပ်လိုက်။ဟိုနောက်ကျတော့ကနန်းပျောက်သွားတဲ့တည်း။ခုချနေတော့မှာပေါ့နော်။အဲဒါတော့တည်တည်ချာချာဘာလို့လို့တည်တည်တတ်တဲ့ကိုတင်ယူနေတဲ့အချိန်မှာဂရုစိုက်လို့ပေါ့။အဲတော့ဒီလိုဒီမှာပြောမယ်ဆိုလို့ရှိရင်ဒီခန်းကဒီအများဆုံးခိုင်းလို့မဟုတ်ပါဘူး။ဒီချိန်လည်းမဆိုးပါဘူး။ချိန်ရောပါရောညာရောဒီလောကကိုင်းတဲ့နေရာမှာတွင်ပါလေလို့ပြောလို့ရပါတယ်ခုဆိုလို့ရှိရင်တွင်လဲတွင်ပါလေအဲကြတော့ဒါအစီအစဉ်လို့လဲဒါနားလည်တော့နားမလည်ဘူးဆိုရင်နားမလည်ဘူးသေချာပြောပေါ့ဒါဆိုမနေ့ကတော့ကဒီတနေ့ကတော့ကသကားလေးနဲ့ပတ်သက်ပြီးတော့ဒီကိုပုံမှာသင်္ကန်းလေးနဲ့ပတ်သက်ပြီးတော့ပေါ့လေစောင်းတိုက်စီကန်းလေးနဲ့ပတ်သက်လို့နည်းနည်းပြောအောင်ဟိုသင်္ကန်းတွေအခုမှဆိုရင်ပြောရစရာလေးလက်တကဆိုလို့ရှိရင်သင်္ကန်းတွေဘာတွေချိန်မီရေစနုပ်သင်္ကန်းလှမ်းထားတဲ့အခါမှာရှုပ်ရတယ်ချိန်မလုံးရဘူးဒါတော့ဒီနေ့ကဒီကဒီညစကားစာလေးရှိတယ်ချိန်ကုန်သွားလို့အဲခုနကသပိတ်နေလန်းဘုံတို့ပကံခွဲရောက်ဆေးကြောပြီးတော့နေလန်းဘုံလေးတွေတော့အဲ့ဒီနေလန်းနေတဲ့အချိန်မှာသွားတိုက်ရတာတို့အဲဒါအမတန်ကောင်းပါလေအဲခုနကသွားလိုက်တဲ့အခါမှာလဲအဲတို့တဘူးပုံစံမျိုးနဲ့အဲတမာပေါ့လေတမာကကလေးတွေနဲ့တခါတည်းသွားတိုက်တာတို့ဆာအမှုန့်ကိုလှုပ်ပြီးတော့သွားတိုက်တာဒါရီချမ်းမရည်တို့တော့ကောင်းတယ်ဒါလေးတွေလည်းသတိထားနောက်တစ်ချက်ကတခါတို့တို့ဒီသင်္ကန်းရုပ်တဲ့ခါမှာဆရာကြီးလက်ထက်ကညနေရတကယ်လို့များ3နာရီလောက်တို့ဘာလို့ရောက်သွားလို့သင်္ကန်းမရုပ်သေးရင်သင်္ကန်းတန်းနေဒီခါလေးသတ်ကြည့်လို့သင်္ကန်းမရုပ်သေးလို့အဲ့ဒီသင်္ကန်းရှင်းခါရခေါ်ဂျပီဒီသင်္ကန်းကိုနောက်ကျလို့ရုပ်အသင်ငန်းကိုရုပ်တဲ့အခါမှာလေသင်္ကန်းနှမ်းထားတဲ့အခါမှာနေဘူးကြီးကိုအချိုင်းပလန်းရဘူးနေကိုတိတ်ပြင်းထန်တဲ့နေကိုအချိုင်းပလန်းရဒါဆရာတော်မြင်လားအမေရှိအရှင်းဆရာတော်ကြီးရေရှင်းဆရာတော်ကြီးတွေကလည်းစောင်းလိုက်တဲ့ကိုလှည့်ပြီးတော့ကြီးလိုက်တဲ့အခါမှာသူ့အချိန်နဲ့သူသင်္ကန်းမရုပ်ဘူးဆိုရင်အဲ့ဒါကူကရှင်းဆရာတော်ကြီးတွေဆိုတာအမှန်တရားကြီးညိုစရာကောင်းတာအဲ့ဒါကူကအပြစ်တစ်ခုလို့ပဲသတ်မှတ်အဲ့ဒီတိုင်းမှလည်းဒီတိုင်းပဲအဲ့ဒီမှာငငယ်တော့ကဆိုလို့ရှိရင်ဒီကောတို့ထက်ကလူကြီးတွေကသင်္ကန်းအချင်းတန်လို့မရောက်ထားဘူးဆိုလို့ရှိရင်အဲ့ဒီသင်္ကန်းအဲ့ဒါယူပြီးတော့ပိုင်ရှင်ကိုဘာလို့ခါရလဲဆိုအပြစ်ပေးခါရတဲ့အဲ့ဒါအပြစ်ပေးတာအတခါတည်းအချင်းတွေမကောင်းဘူးဆိုလို့ရှိရင်အပြစ်ကတိတ်ကြီးတဲ့အပြစ်လေးအပြစ်ကိုကြီးလေးတဲ့အပြစ်ကိုရောက်တတ်တယ်အဲ့တော့ယူရတို့ဒီဘာဖြစ်လို့လဲဆိုတော့သင်္ကန်းတွေလှမ်းတဲ့နေရာမှာတို့လိုတွဲလှမ်းနေလှမ်းမထားရဘူးချိန်ကိုရင်လည်းတတ်တတ်ရလှမ်းရတယ်နောက်သင်္ကန်းကျုပ်တဲ့နေရာမှာလည်းကျောင်းငယ်ကဆရာတော်ရှိမှဒီကမှတ်မိသေးတယ်ဒီလိုကကျောင်းနာဝရှိတော်သိတယ်ပေါ့သင်္ကန်းရောက်တော့မယ်ဆိုရင်ညင်းညင်းသာသာလာတော့သင်္ကန်းတစ်ဖက်ကိုမ
ဝလုံးလမ်းတယ်ဆိုလို့ချင်းအဲ့ဝလုံးသင်္ကန်းကိုတစ်ဖက်ကနေဖြီးကနေဆွဲမယူတဲ့အောင်အဲ့ဒါမရဘူးဖြီးကနေဆွဲယူလိုက်လို့ချင်းအဲ့ဒါဆရာတော်မရဘူးမြင်တာမြင်လဲတော့အပြစ်ပဲလူကြီးတွေနဲ့တွေ့ရင်အပြစ်ပဲသင်္ကန်းရုပ်ပေါ်အချိုးမကျဘူးသင်္ကန်းရုပ်တဲ့ခါမှာဘယ်လိုရောက်မလဲဆိုတဲ့အခါကျတော့ဖြီးကနေဆွဲလိုက်တော့ဘာဖြစ်တော့ဆိုတော့ဒီတော်တနာဝလုံးနဲ့ပါနဲ့ဒီဆွဲလိုက်တဲ့အတွက်သင်္ကန်းအတွက်ဟိုစုပ်သွားနိုင်တာတို့နောက်ပါသွားတာတို့သင်္ကန်းမခိုင်တာတို့အနေပွေးတဲ့အချမ်းလန်းထားမယ်ဆိုလို့ရှိရင်လေနေစားပြီးတော့အကြောင်းဒီမကောင်းပါတို့ဒါတွေပေါ့တုပ်ပရိဘောကခေါ်တာပေါ့လေဒါလူတတ်တဲ့ပစ္စည်းတွေကိုစကြနာနာလေးလေးစားစားသုံးရမှာပေါ့အဲ့တော့ဒီသင်္ကန်းရှုပ်တဲ့အခါမှာဆိုတော့ဘယ်လိုရောက်ရမလဲဆိုတော့ဒီလိုဒီရနဲ့မဆွဲရဘူးသင်္ကန်းနှစ်ဖက်ဆိုရင်တစ်ဖက်နားကနေပြီးတော့ဝလုံးကိုတစ်ဖက်ကနေအသာလေးကျော်ပြီးတော့လက်ကတစ်ဖက်ကမြောက်တစ်ဖက်နားကနေပြီးတော့ဒီမြောက်ပြီးတော့ကိုယ်ကတစ်ဖက်ကနေတစ်ခါပြန်ရှူတဲ့ဒီလိုပုံစံမျိုးဝလုံးတန်းကနေရုပ်တဲ့ခါမှာအဲ့လိုရုပ်ရတယ်။အသင်္ကန်းကဘယ်တော့မှတွီးကနေဆွဲမရုပ်ရဘူး။ဆွဲရုပ်လို့ရှင်တော့အဲ့ဒါအပြစ်ပဲ။ဒီလိုလေးတွေပေါ့ဗျာ။စီကံလေးတွေဒါကိုလူကြီးဖြစ်တဲ့အခါနောက်ဆုံးအဲဘယ်လိုဘဝမျိုးရောက်ရောက်စီကံရှိမှစီကံရှိတဲ့အခါမှတိုးတက်တာတကယ် great ဖြစ်တဲ့ပုံကိုယ်တွေတိုးတက်တဲ့ဆိုတဲ့လူတွေဟာစီကံရှိကြတယ်။အဲဒါတော့ဒီခုံလုံးဖနတ်သုဒ္ဓါကသတိတိသတ္တเออคงอกกงตะคู่ตัดတော့มั้ยဆိုလို့ရှင်เออဒကာတခုဝင်တော့มั้ยဆိုလို့ရှင်ဒါဖနတ်ဝတိချာချာချွတ်ခလဲကောင်တက်တယ်ကြီးဒကာလေးကြာတချို့อ่ะပြောပြတရားနဲ့ตั้วตั้วပြီးတော့ခလဲကောင်အပေါက်တက်တယ်ကြီးချွတ်ဘေးကိုတီချာချွတ်อ่ะနောက်မိုးကဆိုလို့ရှင်မိုးပြားမဲ့နေရာမျိုးဆိုလို့ရှင်เออမိုးမထီအောင်ဖနတ်ကိုအကာခွင်းနဲ့ချွတ်ရခလဲကောင်တက်တယ်ချွတ်တော့တော့ဘာဖြစ်တယ်လဲဆိုတဲ့အခါကျတော့ဒကာလေးကိုသူများတက်နေမှာပေါ့ခေါင်းတွေပဲထွက်လာတဲ့လူကတက်နေမှာပေါ့အဲ့လိုမဟုတ်ဘူး။တော့ဖနက်ကလည်းရောရာဆိုရင်တန်ကဗီဒီယိုတော့ကဲတော့900အခုလက်ဒါထောင်ကျော်ကြီးရှိရတဲ့နေရာမှာသူ့နေရာနဲ့သူဖနက်ကြီးညီညာညာသူဟောရခံမကြီးတက်တဲ့ခါမှာသူ့နေရာနဲ့သူဖနက်ချွားမဲ့နေရာလေးညီညာညာချွေရတယ်။နောက်တစ်ချက်ကတချို့စီးလိုတာတွေရှိတယ်။ချွေကြတော့တိတ်ရှင်းပြီးလာပြီဆိုလို့ရှိရင်ကိုเจ้าသူเจ้าဟိုတချို့เจ้าညီမဆိုလို့ရှိရင်လူတွေလည်းတချို့လူတွေမှဆိုလို့ရှိရင်ကိုဖနက်သူ့ဖနက်မဟုတ်ဘူးတွေ့တဲ့ဖနက်ကောက်စီးသွားတာတို့ကျင်းကြီးလို့စီးတာတာရင်မလုံးနဲ့အဲ့ဒါမလုံးရအဲအဲတကယ်လို့ကိုအချင်းချင်းရဲ့ကိစ္စမကြည့်ဘူးတကယ်လို့ပြဲ့စေတောင်တယ်တို့အာဂန္တုတို့ပြန်လာတဲ့အခါကိုအချင်းချင်းဖနက်တင်ပြီးတော့စီးသွားပြီလို့ရှင်ဧည့်သည်လည်းရုပ်ပြက်တယ်ကုမတက်ခါကြီးဆိုဖနက်ကတော့မရှိဘူးဆိုတော့ကျဧည့်သည်လည်းရုပ်ပြက်ကျောင်းရှိတဲ့ပုဂ္ဂိုလ်တွေလည်းရုပ်ပြက်အကုန်လုံးမဒါရီရတော့ဒါမရှိပါဘူးသူတို့သဘောပေါက်ပါတယ်ဟိုဖြစ်တဲ့သဘောတရားလေးတွေပြောတော့စီကံစစ်တဲ့သဘောလေးတွေရဒီလိုပြောတာအဲစာတက်တယ်ဆိုတာစာရီတက်တယ်ဆိုတာကိုမမတက်စာမတက်ခါဟကိုက်တက်ပြီဆိုတယ်လို့စာဝင်လက်တက်အောင်ကျူးစားရပါတယ်စာတက်ပြီးတော့အဲ့စာစာထဲမှာစာထဲမှာပဲနေလို့ဘာမှထူစာတက်တယ်ဆိုတာအဲ့စာထဲကနေပြီးစာတွေကိုအသိပညာတွေတစ်ရက်တစ်နှစ်နဲ့တစ်နှစ်ရှင်းတဲ့ရက်လာတဲ့ပုံကိုယ်တွေစိတ်ထားတွေမြင့်မြတ်လာတဲ့ပုံကိုယ်တွေဖြစ်မှပို့ပြီးတော့အချိန်လေးကောင်းတယ်စာတက်တာဂုံအတွက်လက်အတွက်အစာမွေးအောင်တာဂုံအတွက်လက်အတွက်ဒါဆိုရင်တော့ဘာမှအကျိုးမရှိဘူးအဲ့တော့သူ့တို့အကုသိုလ်ပဲဖြစ်တယ်ကိုမမတက်စာမတက်ကာဟကိုက်တက်ဒီကာဟဆိုတဲ့တဏှာကိုက်တက်ဒီကိုမဒီစာတက်တယ်ဆိုတာကိုမမတက်အဲဒါအလက္ခတုပမစာသင်ဤလို့ခေါ်တယ်ဆရာတော်မကြောက်ကြောက်ပြောတယ်တကယ်လို့ဂုံတွေလက်တွေများစာသင်တယ်ဆိုရင်စာမွေးအောင်ကျူးစားတယ်ဆိုလို့ရှိရင်ဒါအလက္ခတုပမမွေဖမ်းမတက်တဲ့စာသင်ဤဒီမွေလည်းမရမွေဖမ်းမတက်တဲ့ကာတဲ့မပွေးသွားပြီးတော့မီးရသွားခိုင်းကြိုက်ပေါက်တက်တယ်လို့ပဲအဲ့ကိုတက်တဲ့ပညာရတဲ့မာနီမာနာတွေတဏှာတွေအကုန်လုံးဒီကာဟဆိုတဲ့ဒီတဏှာတွေရှိပြီတော့တခါလဲဒီအလက္ခတုပမာစာသင်ဤလို့တော်မှာဒီမှာစာထဲမှာဒီလိုပြောထားတာအဲ့တော့ကိုသင်တဲ့ပညာရကူလဲကိုစာကူလဲဩဘုရားရှင်ကလည်းပြန်တိတိကျကျရှိတဲ့တကယ်အနေသာရရှိတဲ့တရားတွေကိုငါတို့သိရတာပဲအဲ့ဒီသိပြီးတော့လောကတဘောကမာမန္တတွေတဖြည်းဖြည်းနဲ့နေကြပြီးတော့ကောင်းတဲ့စိတ်ဓာတ်တွေမြင့်မြတ်တဲ့စိတ်ဓာတ်တွေအများစုသေဝေရဆောင်တဲ့စိတ်ဓာတ်တွေအများစုဒီလိုဖြစ်လာမှကို့အတွက်ချိုးရှိတာဒါလေးတွေလည်းသတိထားဖို့လိုအပ်တာပေါ့ဒီဘဝမှာအမြင့်မြတ်ဆုံးဘဝရောက်နေပြီးတော့အမြင့်မြတ်ဆုံးတရားတွေနဲ့တွေ့နေပြီးတော့အမြင့်မြတ်ဆုံးမဖြစ်မနဲ့စိတ်ထားတွေကသိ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 နေတယ်ဆိုလို့ရှိရင်စိတ်ထားတွေသိသိနေဆိုတာသိသိနေဆိုတာအကုသိုလ်စိတ်တွေပေါ့အကုသိုလ်စိတ်ဆိုတာလည်းလောဘနဲ့ဒေါသနဲ့ပြိုင်ပြီးတော့ဒီလောဘဒေါသမောဟတွေနဲ့တောင်းကျမ်းပြီးတော့တယောက်နဲ့တယောက်သီခာမှုခွင်းလုံးမှုမေတ္တာတရားတွေနည်းနေပြီးတော့ရှိနေမယ်ဆိုရင်ဒါဆိုလို့ရှိရင်ချိုးမရှိပါဘူးဘာမှအချိုးမရှိပါဘူးအဲ့ကြတော့တို့ဒီကိုတက်ထားတဲ့ပညာရည်ဒီဗုဒ္ဓစာပေကိုတက်ထားပြီးဆိုမှတော့
အရှင်ကျေးဇူးအမြင့်မြတ်ဆုံးပုဂ္ဂိုလ်တွေငါတို့ဖြစ်နေတာပဲတဏ္ဍာရီများလောဘမဖြစ်အောင်ဒေါသမဖြစ်အောင်မာမန္တတွေနေချိုးပြီးတော့မေတ္တာတရားတွေနဲ့နေမယ်လို့ဒီလိုကောင်းတဲ့ထဲပြီးတော့တော်ကြအောင်စု